sih. Bu. လွတ်လပ်စွာထိုင်ပြီးတော့တရားတော်ကိုကြည်ညိုနာယူလို့ရပါပြီကွယ်လွတ်လပ်စွာထိုင်ပါတုံ့ဘူးပရိသတ်တွေသိအောင်တရားနာပါဘလို့နာမလဲမမီအောင်တရားနာပါဘလို့နာမလဲပြန်ပြောပြနိုင်အောင်တရားနာပါဘလို့နာသုံးချက်ထဲပြောချည်ပါတီအောင်သိပါတံဖို့ရှိမှာပေါ့မမေမှာလည်းတံဖို့ရှိမှာပေါ့သိယုံမမေယုံနဲ့မပြီးသေးဘူးကွယ်ဒီတရားတွေပြန်ပွားအောင်တစ်ဆင့်စကားပြန်ပြောပြနိုင်ဖို့လည်းမလိုဘူးလားအပမဒေနာမဂဝါမဂဝါမဂလူလင်သည်မဂဝါမဂလူလင်သည်အပမဒေနာမမေသောအပမဒသတိတရားဖြင့်တောင်ဘူးပရိသတ်မမေးဖို့လိုတယ်ကွယ်မမေးဖို့လိုတယ်မမေးဆိုတာတတိတရားကိုပြောတယ်အခုနေထိုင်တန်လေးကောင်းတယ်အပမဒဆိုရာမေးရမလားမမေးရမလားမမေးနဲ့အပမဒေနာမဂဝဟာဒေဝနံသစ္ထတံကတောမဂဝါမဂလူလင်သည်အပမဒေနမမေသောအပမရာတရားဖြင့်ဒေဝနံနတ္တရေသစ္ထတံမြတ်သောအဖြစ်သို့ကတောရောက်ခဲ့လေပြီမဂလူလင်ဟာမမေးရမယ့်တရားကိုသူအလုတ်လုတ်သွားတယ်မမေးရမယ့်တရားဆိုတာကတောင်ကူပရိသတ်ရဲ့ကုသိုလ်တွေလုပ်ဖို့မမေးနဲ့ကုသိုလ်တွေလုပ်ဖို့မာဂလူလင်ကတော့သူလောက်ရမဲ့သူအလုတ်ကိုသူတတိကအမှတ်မြဲပြီးလုတ်သွားတာလူဘဝကသိဆုံးတော့နတ်ပြည်မရောက်သွားဘူးလားအပမဒေနာမဂဝါဒေဝနံသစ္ထတံကတောမဂဝါမဂလူလင်သည်အပမဒေနအဒလိုမမေသောတတိတရားဖြင့်ကိုလောက်ရမဲ့အလုတ်တွေပြုလုံနိုင်တဲ့အတွေ့ဒေဝနံနတ်တို့ရဲ့သစ္ထတံမြတ်သောအဖြစ်ကိုကတောရောက်ခဲ့ပါရဲ့လို့
भगवातों लोग छोटे बयाशी टे टी कौन जवान दुए हो प्यार हो मुलाई पावे थी अप बदन तंडी अप बदन तंडी पमारो ग्रही टो दजा अप मारम ममीरे बोगोगो पदन तंडी बया शि दुरो गौंडा छी चू जाली गौबी ममीरे दुगो तुरो गाउंडे छी चूरे प्यो बा ममीरे दुगो पमारो ग्रही डोंदरा पमारो कुदो प्यू बोले मई नीरे तीला साउंडी बोले मई नीरे तमठा यो भद्र जे भूले मई नीरे वही भद्रना टया आ ठो भूले मई नीरे बहु गो ग्रही टो धजा अम्य कदे पियन्या शि तुरो गौंडुगा के ये जा भारे ये लो भगवा तुम लोग का छोटे भैया शेदी टे दे टी कौन जवा मदवे हो प्यारो मुलाई पावे थी मम्मी रे तू गो पिया शिर वे छी मोने प्योची बा मेरे दुगो रो पिया शिरवे के ये रे मेरे दुगो टांगो प्रीता मैया माला ममैया माला पार्वी ममैया माले सुरो कुदो प्यूवो कुदो गा लौंगी ले दाना तीला तमठा विभदना दाना सुरा छाला कुदो प्यूराला अल्लू बेरा बो तीला सुरा छाला सऊदी राला तमठा सुरा छाला युभद्रे जेराला विभदना सुरा छाला आठौ डाला ती लौंगी ले या बौरा बाधा राय लौदे मलौदे मम्मी ने नो ती था अखू हो मैं ठेगा मैं दो मैं पूरा मैं स्वा भैया वेदा ले पीमा कूटा गारा ब्यादा चौनो जी मा दें दौनो महाली सोरे ले सवी मेगा मैं स्वा भैया झा यौला रे वेदा ले पी बाबी ले कूडा गारा प्यादा चाओ पा चाओले महाली ले सवी मे पामे पौधा भैया ठा मला हुला यस्वा भैया गो शाउडे माला भाम यस्वा भैया भैया डबी डो लूपी ये ले लूरे रे मा अम्या सो सच्च वरे में पिछे ने रे टगे लो बवा दे पी लो नब्शे ये ले नठे मा अम्या सो तच्या में पिछे ने रे गे युए हरी लुबवा गा कोई लोंबी प्यामा बीगो याव द्वाये ले अम्यासो प्यामा में पिछे ने लूरे मा सच्चावरे में नठे मा तच्या में प्यामा रे मा हरीलू पिले या बवा रही मा
အမြတ်ဆုံးပုဂ္ဂိုလ်ပဲသူဖြစ်ချက်ဘုရားတပည့်တော်မဟာလိလိတ်စဝေမင်းမြတ်စွာဘုရားကိုရှောက်ထားဘုရားစီဘုရားဘုရားတပည့်တော်သည်ဘဝတခုကုန်ဆုံးသွားတဲ့အခါလူပြန်ဖြစ်ရင်လည်းစัจကြဝရမင်းဖြစ်ရပါလို၏နတ်ဖြစ်ရင်လည်းတရားမင်းဖြစ်ရပါလို၏ပြမဖြစ်ရင်လည်းပါမဲပြမမဲဖြစ်ရပါလို့ဤအဲ့ဒီမင်းသုံးမင်းတပည့်တော်ဖြစ်ချင်တယ်ဘာတွေလောက်ရမလဲဒီလိုမြင့်မြတ်တဲ့ဘဝရမယ်ဆိုရဲ့ကြိုတင်တပည့်တော်ဘာတွေလောက်သွားရမလဲမလျှောက်ထားဘူးလားနေနေလေးတင့်ပြီးတဲ့ပဲအတန်လေးမချနဲ့တင့်ပြီးဆက်ဆရာလေးကိုနေနေလေးတင့်တင့်ခိုင်းမိုက်နဲ့နှခမ်းနဲ့ခွာပြောခြင်းလို့เนาะမင်းဘယ်နဲ့ပဲမင်းသုံးပဲမင်းဘယ်နဲ့မဲလဲတော်မူပရိသတ်ကြီးဘေယကားရီကလည်းမောင်းတယ်တကားလေးဆိုင်ခဲအိတ်ဇောဖြုတ်ထားတဲ့ခေါင်းတွေကလည်းလက်လက်မောင်းတယ်အဲ့တော့အရိယတန်တွေကိုလွှမ်းအောင်ဘုံဘုံတို့မဟောလို့မရတရားဘေးတာဘာဘေးတာလဲတရားဘေးတာဆိုရင်တော်မူပရိသတ်တရားပဲရစေခြင်းမတရားဓာရီရသွားရင်ကောင်းပါမလားကောင်းပါဘူးဗျာ။ဘာလူခြင်းလို့တရားလက်နာတာလဲ။တရားလူခြင်းလို့လက်နာတာ။တချို့ဆိုအဝေးကြီးကနိုင်ငံကျော်ဓမ္မဂရိကာတွေနီနီကကဖူးခြင်းလို့လက်ဆောင်နေရတာ။ဘာဟောမလဲ၊ဘာပြောမလဲ။သင်္ကန်းစာတွေဘာပေးမလဲဗုဒ္ဓတရားတွေတစ်ဆင့်တို့ကိုအသိဉာဏ်တွေဘလို့ဖွင့်လှစ်ပေးမလဲနာကျင်တာဒါကြောင့်တို့ကလည်းမဇ္ဈိမအလင်းတရားအလူပေးတယ်ဆိုတော့တရားပဲပေးခြင်းတယ်ဒါကြောင့်စူဉံတန်တွေဆိုရင်သိမကြိုက်ဘူးဘုံမောရင်သက်စွာတရားလွှမ်းမိုးမှကြိုက်တယ်ကိုကိုတိုင်းလဲဗုဒ္ဓဘာသာမရှိတဲ့အရက်မှာသာသနာပြုတာအရာကြီးတွေကိုယဉ်အောင်ယဉ်အောင်ပြုရတာဒါကြောင့်ဘေးမှာအတန်လေးမှကြည့်အမလို့ဘုံဘုံတို့စက်တီရအကုန်လုံးကိုလွှမ်းမိုးတဲ့အတန်နဲ့ဟောကျင်တာပေါ့ဒါကြောင့်စက်ကိုင်းနဲ့ကလေးကိုမေးနေတာဟိုအတန်ကိုထုံထုံကြီးမလုပ်ထားနဲ့စွာစွာလေးအတန်ကြီးထုံတော့မနေအော်ရတယ်ညတိုင်းတရားဟောရတာဆိုတော့တညတွေနဲ့တောင်ကူမာရင်အတန်ကုန်သွားလို့မဖြစ်ဘူးအဲကြောင့်အတန်လေးကိုဝေစာပြီးတော့အာဇာနီတို့သချင်းဆိုသလိုနားထောင်တဲ့လူပါမျိုးပြီးတော့ကစုံပေါက်ချင်သွားတာနီနီခင်စော်တို့ဆိုသလိုနော်တောင်ကိုပရိသတ်ပြီးခဲ့တဲ့ရက်ကမြမအိုင်တော်ပါတယ်လေတနိုင်ကလုံးကြည့်တယ်ဆောင်ကြည့်တယ်ကြိုက်တာဟုတ်
So like that, the chain is not so irao. Atta niya le, twalare saundha niya sa. Kizgane pyo ye, hathi ya, pathi ya. Hathi ya. Eiro na dao ne lu chai da po. Ta jau bomu no. Satania, Lania. Bring that day and alone thou. Tea doa. Hero Bama ho dead the chinsu rajaro, luri jade. Pony de young horo. Bring the ga, echeno. They move the hu, tare luata. When elua win. Dana y de young hora, manye mu. Pay boy, Pippi. Da young. Not how ne do ye. Hattie. Nare u swe do. A tan in it. Pay su romas a tam gau. Setti gauna. Pari gauna. Set gau ye not how gauna. Pura rod dili than ever pura. Adan Long Chijin Jime, Adan Tijin Dime, Adan Suzu Shasha Twitchin Twemme, Pelu Vella, Messaga, Chain Bidora, the Dong the Dali, Bazagli, Low Yonet, Azan Nido Zoya, the Queen Longo, Caso Bogona, Gonoa, Dojaroma, Achin Dora, Nari Nigo Nora, Tajamolo, young old Yaho in Lepiobia. Menu said the Juan Guigo and Malone. No? What they are la nara? Juan Lobiami. Rabalemo deni, Auga Chami, Obia. Hora, they are a bide di chaino. The Jose Zaria, Sandia di the Lube, Neneje, the one show yami. Conto Auga, Kazani, Ponya Blue Loa Mamadi, Michael. Amiya yinka ho lai, kwa lai ne, miu miu lo niya. Ta jau mo lu chen biro, praita go, na wen biyam si ao misariya, chen biya re goe. Ke ta jau. Ti ya go ro ti ao, na ba goe. Palu naam le, ti ao. Tia Nado Tena Yibe Homa Pule Holumia Puhoye Colo Nazi Chauzu Piego Akura Mahoma Gaudi Bo Din Hara Odana No Chimbi Zoyen Sauma Cho Miro Nama Miva Lo Minara Ye Kenida Homa Tena yi lau ho re de ya le go pomo nu ga ro shin lin pyat da zwa e ti bu we lo de man ya la maha li lai sa we min thi lu bwa bwa byan yau yin le ba phit chin da de na bi yau yin le Yama be yau yen le. Eri lu tu phi chen. Tane ve boudha shi la bido. Tu boudha tham ba ma taong su ni le. Lu re ma sa jyavare me na dhe ma da cha me. Yama re ma ro yama me. Pari lo amal. Dilo miyemya de bhava. Ha. Dhanale. Pari phe gomya. Yabu so ye. Ta yimne ne. No. Era.
ခုမှထိ ंच ုံနေရတာအဲ့ဒါလိုက်လွှင့်ထားတာဆိုတော့အပြင်ကလိုက်ကြည့်တဲ့လူတွေကလည်းပြောတော့ပဲနော်စတငငငနဲ့လူထင်အောင်မတော်ကြရဲ့အဲ့ဒါတနေ့ရလုံးသိအောင်လိုက်ကလွှင့်ထားသေးတာအခုခေတ်ကလိုက်ခေတ်ဆိုတော့နော်အဲ့ဒါမဟာလီလိတ်စဝီကားတည်းရှေ့မတက်ဘူးဖြစ်မင်းဘယ်နဲ့မင်းဘယ်ကဲပြောစမ်းပါမင်းနေလေအဲ့ဒါလိတ်စဝီကားဘုရားတက်မှာမင်းဖြစ်ချင်လို့သူတောင်းဆိုနေတာဘာပဲလှုပ်ဝလှုပ်ဝသေပြီးလို့ဒီလိုမြင့်မြတ်တဲ့မင်းဘဝရမယ်ဆိုရင်ဗုဒ္ဓဘုရားတဲ့ဘာလှုပ်ဝမလဲပြောတဲ့ဒါနဲ့ပဲဗုဒ္ဓဘုရားကလိမ့်စဝီမင်းကိုမဟာလီတဲ့မင်းဖြစ်ချင်တာတွေမပြောနဲ့အောင်တဲ့ငါဖရာမင်းကိုတရားဟောမယ်ဒီတရားလေးကိုနားထောင်ပြီးမှမင်းလူချင်တာတွေတောင်းတဲ့ဒါနဲ့ပဲဗုဒ္ဓကလိမ့်စဝီကိုတရားဟောတယ်ကွယ်အလုံးစုလူတွင်စัจจာနမသကြာမိုးဖျားပြမဤသုံးဖြာကပမခေလုံဂုံကြီးမွန်ဤမင်းပြောတဲ့မင်းသုံးမင်းဟာလောကီဘက်မှာတော့ဂုံကြီးပါတယ်မြတ်ပါတယ်ကွာတဲ့လူတွင်စัจจာနမသကြာမိုးဖြာပြမဤသုံးဖြာကပမကေလုံဂုံချီမွန်ဤလောကီနေဘမှာတော့ကြီးပါလေမြတ်ပါလေဒါပေမဲ့လောကုတ္တရာဘက်မှာတော့အဲ့ဒီသုံးခုကမမြတ်ဘူးတဲ့မဟာလီကရှောက်တယ်လောကုတ္တရာဘက်မှာဘာကမြတ်တာလဲတဲ့အလုံးစုံလောကုတ္တရာနေပေမာဂနိဗ္ဗာန်တံလွန်ချီမြိုက်၏လောကုတ္တရာနေပေမာအမြတ်ဆုံးဟာနိဗ္ဗာန်ပဲတဲ့လောကီနေပေမာမြတ်တာကစัจเจဝရမင်လောကုတ္တရာနေပေမာမြတ်တာကအဲ့ဒီနိဗ္ဗာန်ဟာအခြားလားဗုဒ္ဓဘာသာတွေရဲ့ပန်းတိုင်လားဘာသာတိုင်းမှာပန်းတိုင်ရှိတယ်ဘာသာတိုင်းမှာကိုရီးယန်ကောင်းကင်ဘုံရှိတယ်ဆူတောင်းတယ်အစ္စလာမ်မှာလည်းပန်းတိုင်မရှိဘူးလားဟိန္ဒီမှာလည်းဗုဒ္ဓဘာသာမှာလည်းဘာသာကြီးဘယ်နှမျိုးကျေကျေပြောတောင်းမှုဘယ်နှမျိုးအခု၅မျိုးဖြစ်သွားပြီပြုဘယ်နှမျိုးလဲမြမအိုင်တော်ကြည့်သလားကျေကျေပြောကြည့်တာပေါ့ဘုန်းကြီးလည်းကြည့်တာပဲသီလရှင်လည်းကြည့်တာပဲအိုင်တော်ကအဲ့ဒီအိုင်တော်ကြည့်တော့အာလုံးကြည့်တာဒိုင်ဘယ်နှယောက်လဲဒိုင်ဘယ်နှယောက်ဒီဘက်မှာဥအောင်ကိုလတ်ဘယ်သူလဲဒီဘက်မှာဖြူဖြူကျော်သိဘယ်သူပါလဲအလေကတင်စားမောသိတယ်သူတို့အာအီးတွေလုံးမနေနဲ့ကြေကြေပြောအဲ့ဒီဒိုင်၃ယောက်မှာ
di baga uang kula ga bahai bada, apa bada? Piu piu jodai nga, tiada Kristian bada, tenza moga, Buddha bada, dan dunia bada benamio, dunia suroji zan. Yama aino laye, dagawa launga, sewenza saungji jan, doba jire. Jai mwewen di yau te chen so ye. Homa, jyothe ao nga, uang gula, amyen le tongta bia ba, ma tongta drivu, talongne biore. Piyadakhin kauchi vipaze. Ma biyohu lahi. Turu bhaadha gu arilu tambo uthana. Taungta bho dhain apye nai vahinle yare acheima. Tu bhaadha gu takkabha lunga di ao. Swetien dware, siyong nain dware. Tore, jesu tembo te kaone. Mayela. Piu piu jodai, dongda ba, takare tambiore, adam bawa tei kaune, payanta kempire adam, siare ceng lima turu bandago, siadala siyong doare, sweden doare, ya mama ga, dagawa lunga cini re dure, alung ciza. Aing doh cini rane matu bu, faya jauh te ni re terane tu doare. Ya dalau siyong doara, liza si ya tengkau. Do bauda bahasa garo, mukto. Tahu perinta bio, perlu le? Mukto. Aku le tahu perinta, mang mukto ni. Thay ni lo ro, pa ma phim lao. Di chen po ni ho, taong nam po piu da lo. Taong ngu mi vien ma le, ta da na piu den ma piu den. Piu wa me, thay ma ni ne. Akhu thay ni ra, doa ngoto ji, piya ma piu ni ra. Yama aino pi doa lo ve. Mabhi de yin abbas sen dai. Paya dikhen gaungji bhoipa se. Paya bhi de adhan bawa ha gaungbo ni chi moan ni ra. Dore mi ba sola di do. Kita adhan ni nou de go le. Pyo dwara ve. Era paya bhi de adhan ni. Bada ye go wa. Yada lao. Swetien bhi do. Tada na piu dhuara chiju ziya kao maare kwe. Mayela? Do bhaadha gaaro. Ngokdo. Eri ro jire dhuru ika le ke wena pshito me. Emiya pshu ma jai gula. Esada ma jai gula. Jai jara ve. Bhaudi bhijara yana umshite. Imiya Bhyu Liga Bhauda Bhada Sura Dore Yenje Lima Dhamasa Gusa Yama Tungta De Duga Tamile Dilo So Naina Adhan Bawa Gauna Rod Chene Gandhoen Tachene Myama Tachene Go Pita Pai Naizwa So Naina Tami yarana dhungba jizu ve lu pyo ye maya vula. Ngokdo. Pyo bu. Ubagaro pyo lai dhamma. Abba sen dhaingo jani yara. Kokurai letadana pyo nira dine pe ma dire. Sudao nari kokurai pyo dhade, sudao dhade. No. Belu web je biar tu mian bahasa aku, abis biar ramau.
ไต่ไข่ผู้ไม่รู้กาวนาซูอตุอยู่อ่ะมั้ยกาวนาซูตู้เลตาธนาไม่ปิ๊วอ่ะล่ะตูรู้เลตาธนาไม่ปิ๊วล่ะใช่ครับยาเรเฉยมายาเรอข่นเยโกอต้องฉะพี่တော့ตาธนาปิ๊วโหลเด้จริงดล่ะ ဒီဆရာတော်တွေကြီးသာသနာပြုနေုံနဲ့မပြီးဘူးဒီဆရာလေးတွေကြီးပြုနေုံနဲ့မပြီးဘူးမဇိမအလင်းတောင်းမှုလို့ဒီလိုအဖွဲ့ကြီးတွေလည်းမလိုအပ်ဘူးလားကဲပြုတာအခုဆိုဘယ်နှကြိမ်ရှိသွားပြီလဲဒါသမားအကျိန်အောင်ဖြစ်နေပြီဒါလည်းသာသနာပြုတာပေါ့ မေဇီမာအလင်းကတရားပွဲကြီးကျင်းပလို့ဒီလိုနိုင်ငံကျော်တွေကြွလာတပါးနဲ့တပါးအသိဉာဏ်တွေဖွင့်လှစ်ပေးတာတူးသလားမှန်ပါဗျာကြည့်စမ်းနာခွင့်ရအကြီးညိုခွင့်ရသိခွင့်ရကြားခွင့်ရပူဇော်ခွင့်ရဘလောက်တန်ဖို့ရှိသလဲအကျိုးမများဘူးလားမှန်ပါဗျာဘုသူ့ဂျေဇုမေဇီမာအလင်းဂျေဇု ဒီလိုအသိဉာဏ်အမြဲတမ်းရှိရမယ်ဒီလိုအကျိုးဆောင်တွေတောင်းမှုမှာတက်တက်ကြွကြွရှိနေရမယ်ကိုသူရှင်တွေကလည်းမဇိမအလင်းကိုအားပေးပြီးတော့ဒီလိုပွဲကြီးတွေနှစ်စဉ်ပြုတ်လုပ်နိုင်အောင်အားပေးရမယ်မှန်ရလားဟိဒါလည်းတဏှာဖြင့်ဂျန်လာသာသနာပြုတာလားဒီထက်ကျင်းပါလို့ရရင်မဇိမအလင်းအိုင်တော်တော်လှုပ်ချင်သေးတယ် ဒီကွင်းကြီးထဲမှာမဇိမအလင်းအိုင်တော်ဆိုတာဟိုသချင်းပြောတာမဟုတ်ဘူးဓမ္မသချင်းနေနဲ့မှန်ရလားဟိကြိုက်တဲ့လူလားဆိုစုပေးမယ်အလူခံပါပြောပဲဆိုဆိုနော်ဓမ္မစကုသချင်းပဲဆိုဆိုဒီလိုတော့အားပေးရမယ်ဘာသာရေးဓမ္မတေးအိုင်တော်တွေတောင်လှုပ်သိမ့်တယ်မလှုပ်သိမ့်ဘူးလား ဟာလှုပ်သိမ့်တာပေါ့တောင်ငူကားဓမ္မတေးအိုင်တော်လှုပ်လိုက်ရင်အောင်ချင်းရှိပါဆိုလဲရတယ်တန်ဘုတ်တွေဆိုလဲရတယ်မရဘူးလားမရပါဘူးဂုံတော်ကိုးပါးသချင်းဆိုရင်လည်းမရဘူးလားကြိုက်တာလားဆိုစုပေးမယ်တော်တဲ့ကလေးဘာသာရေးသချင်းတွေဖရာသချင်းတွေအများကြီးတို့မှလည်းမရှိဘူးလားဟာတို့ ဓမ္မတေရှုတကားမှမရှိဘူးလှုပ်ပေးမဲ့တထေးလည်းမရှိဘူးလှုပ်မဲ့အဖွဲ့စည်းလည်းမပေါ်သေးဘူးမှန်ရဲ့လားသူတဆုံလေးဘုဒ္ဓဝင်တို့ဘာတို့တော့ဆရာတော်တွေဥဆောင်ပြီးလှုပ်နေပြီမှန်ရဲ့လားဓမ္မတေအိုင်တော်တော်ဆရာတော်တွေဥဆောင်ပြီးနောက်လှုပ်ရမယ်သဘောရှိတယ်လှုပ်ရင်အားပေးရမှာပဲ တရားပွဲကျင်းပတဲ့အဖွဲ့ကိုတော့အာမပေးသင့်ဘူးလားဒါကြောင့်မေဇီမာအလင်ကျေးဇူးတင်ပါကြောင့်ကြည်စမ်းမှာအိုင်တော်လှုပ်သွားတာမြန်မာတွင်မကဂဘာကပါစိတ်ဝင်စားဘူးလားစိတ်ဝင်စားရုံမဟုတ်ဘူးဗုဒ္ဓပြိုင်ပေးတာရန်အောင်ဖြစ်တယ်အဲ့ဒါတော့အားပေးတာပွဲကျန်တယ်ဟောအာလုံးကထင်တာကအေးမြပြူရသွားတာကအစ္စဒါဒေါ်ချင်းစုံစုရော ဝေဘညာရာပုတ်ခတ်ကြတာဆေးကြစူကြတာကြည်သားအဲ့ဒီတော့ဘရူတွေမကြိုက်ကြိုက်ချင်းဘုံကြီးကတော့ကြိုက်တယ်ကို့ချင်းမလေးရတာဆိုတော့တမျိုးတည်းနေတာငယ်ငယ်လေးတွေကသချင်းဆိုတာသိတာကြီးကိုဒါကြောင့်မို့သူလဲတော်ပါတယ်အဲ့တော့သူလဲရသည်ရတယ်လို့ဝင်တာအထစ်တက်လာတာသူရသွားတော့လဲအားပေးရတာပေါ့ဘာဖြစ်လဲ မယ့်ရလာဟိဒါကြောင့်အမုံမပွားနဲ့ယံမဖြစ်နဲ့တဘာသာနဲ့တဘာသာပฏิပက္ခဖြစ်လောက်အောင်မလုပ်ကြပါနဲ့အခုလဲလိုင်းနေပေါ်မှာဘာသာရေးနဲ့ပါထဲ့ပြီးတော့ယံနေဖြစ်နေကြတာစိတ်မကောင်းဘူးမလုပ်သင့်ဘူးဘယ်ဘာသာဖြစ်ဖြစ်ကောင်းတာဆိုရင်အတူอยู่ရမယ်ပြောအခုချင်းပြီမှာအတူอยู่သွားပြီသူတို့က ဘဝနုကကြောင်းထဲမှာ
Pertama mabian sama ibu biro he zaten hari mabian jangan eh oh, tahu ya bacaan yo me, tahu ya bayo, adam masih bacaan yo ba buzo buhi, saya bau jite, cawa ma thau biro, zaten hari tahu ya tahu nya ni nya, adam masih yo lagi, pada ini kau zaman dia juga lara, siapa, balu dalir. Pecahan yoda, bauda, nukabat dori yoda. Dari yoye bahasa mana? Biang kena bo dihakam yoji cedhiye mengalah dora bo. Biang yang kuat siwang piabo. Dari yoda bo, oh, ajuci rabo, si rabo. Cenoru biang mana? Nukabat dori si bade, oh, piu tuan. Tiba re lu pemulih, pula bahar re, yahan suwi me, demahau ni demadidi, kawau jian thamya wa jian ni, takhe re, dengge re, lila ge re, samya na abai jine zakap jodet re, dajau mulu le diya matadana labiu la, cuanji mare, tiba dagu. Jesus demarai siapa? Piamah umur. Pemuda dahunya dan teik doa bi. Jepalau jaro ha miurega. Ni leyo niya leyo. Era biora ilu tania ladat dahungu ye. Hari adhani ayong biu mani ne pungji bahu dalera ayong biu koma tauya koga teido miurega adhani thoda ni lem teu ni alem teu thane wechen uzengo he kang shanje o miure toa sne na o turu bahadane yuda suro ngale dalauma mati bu meyati be me. Tanah wajin uzengah mule doa bi kemarane debu yai bi labiare searore di maci ohne cila itu turuye pada ye jauhsi masai bu jiji ye thare adam masai cianza pabuere duga adam masai petang yuba buzo buwe gawze time turuga le adam masai Jangan sampai sobiro, perhati kene, demahau demadidiku, hari ma yuba dan ni onya aku, tulen demasero, tuye kau naku, tuh tu mau doa bula, doga hari doga hakam yuma poinjau nga, najau nesida, panajau, tuh doga seyen ya aku, tayan nasene gujau nesida, panajau nesi. Doa ni jauh ngale, pemuh di jauh mai betah yo dasuro, tahu ye ni teh doara, hotel yang nasi gua jauh ngah, tenne lom mai teh doa untuk kahre, teh jauh mi di jauh yo dah, tak jauh terbahasa ni terbahasa, ya macam ni, kaum gua keliru gua adu yu ye, makau mulahe, turu bahasa, teh nengun ini zo yang keliru macam cedek dah. Luji jeng, lula jeng, lunge jeng. Cacau ne ma biasan biro. Masan lu tau jeng kue de ya. Pane jeng kue de. Masan lu, bapie lu le. Turu le, tenengu le, teye si le. Doma le, ubo teye mesi bula. Ho tenengu le, teye ka tau jeng naung kue de ya re, siang lu. Do ubo teye ka pungjau ne ma sao me lu mesi lo. Siang leh macam siang, ubi leh macam ubi. Jaro ubu down saung melu macam. Turuga dewa mah daneng nui daya, doga dewa mah ubu daya. Dule daya, gule daya, madu bulahe. Tuga waruin leh cedde de, wajo leh. Waruin waba macam hutan ni leun de da. Doja mah waruin be ubu saung de, wajo jaro ubu wajo doala. Biar dahaga do, mabiar dahaga duro, mana ya lah?
ဗုဒ္ဓဘုရားကဝါရွင်းမဲဆောင်ဝါကျွတ်ရင်ရက်ထားလို့ပြန်ဟောခဲ့သလားတန်ကိုတန်ဖြက်တန်ကြီးတက်တော့လှုပ်ပါဟဲ့တန်ကိုတန်ဖြက်တန်ကိုဘ누구ကဖြက်လဲတန်ကြီးကဖြက်တယ်ဗုဒ္ဓဘာသာကိုဘ누구တွေဖြက်မဲ့တင်လဲသူများတွေဖြက်မဲ့ဆိုပြီးစိုးရိမ်မနေနဲ့ဘ누구မှမဖြက်ဘူးဗုဒ္ဓဘာသာကိုဗုဒ္ဓဘာသာပဲပြန်ဖြက်တာမှန်ရဲ့လားဟိုမှာသွားကြည့်တနင်္ဂနွေချက်တဲ့တောက်ကြပလီတဲ့သွားကြည့်ပေါ့ဟိုဂိဟ်ဝါကနေလာတဲ့သူကိုရေတဘူးပေးသလားသွားကြည့်မပေးဘူးရေဘူးမပေးဘူးတို့မြန်ပေးလိုက်ရတာတရားနာပရိသတ်ကိုရေဘူးကမ်းရအာရဒနာကျူရအဲ့ဓာရီပေးထားတော့တရားနာရင်ရေဘူးတွေမော့တော့နေကြအိန္ဒြေယပြက်ကုန်ရောစားစရာပေးထားနှိုက်စားကြဒါကြောင့်ကင်မရာတွေပြောတယ်ပြိသက်ပဲလှဲ့မရိုက်နဲ့မတော်လို့ရေဘူးတော့တာညင်သွားရင်လိုက်လွှင့်တော့ဟိုကပြောတယ်ဟင်ဗုဒ္ဓဘာသာတွေရလဲတရားနာတာတော့မငြိမ်ဘူးအိန္ဒြေမရှိဘူးဝေဘန်ခံတယ်တို့ကသူတို့ကချက်တတ်ပြီဆိုရင်ကလေးပါမကြံအားလုံးမောမကြည့်ရဘူးစေမြင့်ဘောကဘာသာရေးကောင်းဆောင်စုတောင်းပထနာပြုပြီးမှပြိသဘလောက်များများတလုံးနဲ့ခေါ်ရတာအာမင်တလုံးနဲ့ပဲပြိုင်တို့ညီးတာမှညွတ်လို့တို့ကမဟုတ်ဘူးတရားနာပရိသတ်လာခြင်းအောင်ကြိုရသေးတယ်ပို့ရသေးတယ်တရားနာပရိသတ်လာခြင်းအောင်အာရဒနာလူရှင်တွေနဲ့ဝေချမ်းပေးကမ်းရသေးတယ်ဟာတချို့တရားပွဲတွေဆိုရင်မဲတွေပါဖောက်ရတာစီယုံရတာအဲဒီလိုမှမဟုတ်ရင်ပရိသတ်ကလည်းမလာခြင်းဘူးမယလာဟိအဲဒီလောက်ထိတောင်မှတို့ကလိုက်ပရိသတ်ကိုချော့နေရပြီလားဟိုမှာသူတို့ရဲ့ဘုရားကြောင်းမပြောနဲ့လူသေးကောင်းမြုပ်တဲ့သုတ်တန်ထဲမှာတော့မှမြက်တပင်မရှိရဘူးအကုန်လုံးရှင်းနေတာဓမ္မဆရာကတတင်းကနွေပြောလိုက်တဲ့သုတ်တန်ရှင်းမယ်ကိုနဲ့ပတ်သက်တဲ့အုတ်ဂုဏမိသားစုလိုက်ထွက်ပြီးမျက်နှုတ်သိထားတဲ့လူကလည်းဒူးနေသေးမသေးဘူးတဲ့မိသားစုကမရှိတော့မိသားစုပတ်သက်ရာပတ်သက်ကြောင်းနေသူတို့ခုနာသူတို့သွားပြီးမျက်နှုတ်တာသုတ်တန်ကြီးတစ်ခုလုံးမျက်တပင်မှမရှိဘူးပြောင်းပြီးတော့အုတ်ခုလေးတွေဆေးတုတ်ထွားတာဆေးတုတ်ထားတာအောက်ပြရလာတဲ့ဗမာရိယဓပုံသွားရိုက်ရင်သုတ်တန်သွားရိုက်ရတယ်လှလို့တဲ့အဲ့ဒီလိုလှအောင်ပြင်ထားတာသုတ်တန်တော့မြင်မရှိဘူးဓပုံတော့ရိုက်ရတဲ့အစဉ်တို့ဗုဒ္ဓဘာသာတွေကဖရာဘွဲကြီးလှုပ်လို့ဖရာအကြောင်းပြုဇက်ဘွဲတဲ့မျက်လဲဘွဲတဲ့ဈေးတွေရောက်ပြီးရင်အမိုက်ဆုံးကြွကြွအိတ်ဆုံးဘွဲတွေထွက်ကြည့်ပြီးရင်ဗိုက်စားရင်အပြင်ထွက်ဝယ်စားပြီးရင်ပြန်ကြည့်ပြီးရင်အပြင်ပြန်ထွက်လူတွေထွက်တာမဟုတ်ဘူးစားထားတာတွေပါဟိုမောင်ရိတ်တဲ့ပြန်ထွက်တာအလေထွက်အပေါထွက်ဝေးဝေးလည်းမထွက်ဘူးဖရာရင်ပြင်ဖရာဝတ္တကမြေဒီအမောင်ရိတ်တွေတဲ့ဖရာဘွယ်ပြီးဇက်ဘွယ်သိမ့်ဇေရန်သိမ့်လို့ပြန်ရင်ဖရာရင်ပြင်ဝတ္တကမြေထဲမှာဘာတွေကြံအမိုက်တွေနဲ့အညစ်အကြေးတွေပဲမကြံဘူးလားအဲ့ဓာတွေဘ누구စွန့်ဒီလူတွေစွန့်ခဲ့တာဒါကြောင့်တန်ကိုတန်ဖြက်တန်ကိုတန်ကြီးကပြန်ဖြက်တယ်လို့ဗုဒ္ဓဘာသာကြီးကိုဗုဒ္ဓဘာသာတွေကပဲပြန်ဖြက်တာမှန်ရဲ့လားဟိဟိုမှာထိုင်းနိုင်ငံတရားသွားဟောတယ်တရားပွဲညာ10နာရီထိပဲခွင့်ပြုတယ်10နာရီကြောရင်အတန်တိတ်မပြီးသေးရင်ပေါက်တွေရက်ပြီးတော့ဒီတိုင်းဟော10နာရီကျော်မရပါဘူး
အချိန်လေးစားတိကျတယ်တရားဘွယ်ပြီးရင်အကျိုးဆောင်တွေကိုယ်အမိုက်ကိုရှင်းသွားမရှင်းသွားရင်နောက်ဒီအဖွဲ့ကိုတရားဘွယ်ကျင်းပခွင့်မပေးတော့ဘူးထိုင်ဖုံးကြီးတွေကသူတို့ကြောင်းထဲမှာပရိသတ်ပြန်တာနဲ့အကျိုးဆောင်တွေဟာအကုန်တန့်ရှင်းရေးလုံးပြီးတော့မှထိုင်းစရာတော်ကိုအပ်ပြီးဟောလက်ကြည့်တယ်စိတ်ချမှပြန်ခွင့်ပေးတယ်ဒီလိုသူတို့နိုင်ကမှာတို့ဒီမှာတရားဝဲကြတော့ပြန်စုပြန်သွားကြတာပဲပြစ်ထားခဲ့တာတွေကအညစ်ကြေးတွေဟာစီပင်ကားနဲ့ပါတိုက်ထုတ်ရတယ်ကြံခဲ့တာတွေမတူပြန်ဘူးမှန်ရဲ့လားဟိโอ้ไทยနိုင်ငံမှာမြတ်ဘုရားဘာဘုရားလဲမြတ်ဘုရားဆိုတာတွားကြည့်ပေါ့ဘန်ကောက်ရောက်ရဲ့တန်းစီတိုးနေရတယ်ဘုရားဘူးဖို့ဘုရားဘူးခြင်းရင်ဘတ်900ဘတ်ဘလောက်လဲပတ်စံမပေးရင်ဘယ်သူမှဘုရားဘူးခွင့်မပေးဘူးထွက်သွားလက်မဝဲတန်းစီလာခဲ့ကိတ်ဖြတ်အဲ့ဒီမြဘုရားကိုကြိတ်ကြိတ်တိုးနေတဲ့လူတွေဟာဗမာနေလေကဘာကလူဖြူတွေများတယ်ကိတ်ဘွားကစဝင်တဲ့ကလုံကြုံရေးကလည်းကြည့်နေတာလုံကြုံရေးသိမ့်ငယ်မျက်လုံးနဲ့အကွဲတွေမဝင်လာနဲ့အတူတွေမဝင်လာနဲ့ယင်ကြီးမှုမရှိတဲ့အဝတ်အစားတွေနဲ့ဝင်ခွင့်မပြုဘူးအဝကပြန်ထွက်ဘဒုမခွင့်မလို့ဘူးသူတို့ဖျားပရဝုံတဲကိုမဖွဲမရာတွေဝတ်မလာနဲ့ဖူးခြင်းရင်စာလီလိုထမိန်နေတောင်းနဲ့ချီတုတ်ထားတယ်ကောပကယုံကအကုန်လုံးခါမှာကျိုးနဲ့ပတ်ပေးလိုက်တာသွားပြန်လာရင်ချွတ်ပေးခဲ့ဖူးခြင်းရင်ဝတ်သွားပတ်သွားလုံကြုံကြီးကလည်းတင်းကျပ်နေနေမှာမျက်နှာသာမပေးဘူးဝင်ခွင့်ရလို့ဝင်သွားပြီးရင်မြတ်ဘုရားကိုတော်တော်နဲ့မရောက်ဘူးယင်ပြင်အကျယ်ကြီးဖြတ်တန်းဟန်သေးတယ်အဲ့ဒီယင်ပြင်အကျယ်ကြီးမှာတလောက်ကြိတ်ကြိတ်တို့ဖူးနေတဲ့ဘုရားဘူးတွေအမိုက်ကလေးတစ်ခုမချနဲ့ချခွင့်မရှိဘူးပြောင်လဲတန့်ရှင်းတတိလွတ်လွတ်တစ်ခုလေးချလိုက်ရင်လေနောက်မှတန့်ရှင်းရေးလောက်သာရှိတယ်ချက်ချင်းလာကောက်သွားတာလုံးဝချခွဲမပေးဘူးချလိုက်ရင်လေနောက်ကချက်ချင်းကောက်သွားတာအသာလေးချပြီးတော့တဏျာကြည့်လိုက်တမနစ်မကြာဘူးဘယ်သူကောက်သွားမှမသိဘူးတွေးတဲ့လူကကောက်သွားတာသူတို့ရဲ့ဖရာရင်ပြင်ညစ်နွမ်းမှုတော့မလုပ်အောင်မဖွေးမရဝတ်မလာနဲ့ပြန်ထွက်ဖူးခြင်းရဲ့မှာပတ်စာရီတွေရှိတယ်ထမိန်ရည်ကြီးတွေကျိုးနဲ့ခါမှခြိပေးလိုက်တာပြီးရင်ပြန်ချုပ်ခဲ့ဒီဝါပဲပြန်ထွက်ရမှာအဲ့ဒါလောက်ကြိတ်ကြိတ်တို့ဘတ်900ပေးပြီးတော့ဝင်ဘူးရတဲ့ဖရာအတွင်းရောက်တော့ဓာတ်ပုံမရိုက်ပါနဲ့ရိုက်ခွင့်မပြုဘူးတို့ဖရားတွေလို့မဟုတ်ဘူးဂျွန်းပြစ်ပြီးစဖီဆွဲလဲရတယ်ဘယ်လိုရိုက်ရိုက်ပလက်ရိုက်ရိုက်မောက်ကုံရိုက်ရိုက်ဖရားဘောတက်တောင်ရိုက်သေးတယ်တချို့များဟိုမှာရိုက်ခွင့်မရှိဘူးအတွင်းရောက်တော့ဖူးလိုက်ပါတယ်မြတ်ဖရားဆိုတာနာမည်သိကြီးတယ်ဖရားရဲ့အရွယ်ကတဘူးလောက်ပဲရှိတယ်ဘယ်လောက်ပဲရှိလဲအဲ့ဒါကိုလေအောက်မှာမထားဘူးဟိုးကောင်းခင်မှာတင်ထားတာအမြင့်ကြီးမော့ဘူးရတာတေးသေးလေးတဘူးတာတာလောက်လေးကိုကောင်းခင်တင်ထားတာမိတော့မမိတဲ့နေရာမှာအဲ့ဒါအောက်ကဖူးပြီးပြန်ထွက်ခဲ့ရတာ900ပေးခဲ့ရအဲ့ဒီဘုရားလေးကိုကြိတ်ကြိတ်တို့တဘူးတာတာလောက်မြတ်ဘုရားလေးကိုတန်ဖိုးရှိအောင်လုပ်ထားတော့ဝင်ဖူးတဲ့လူပါတံပိုးတွေနဲ့တော့ဟာတယ်ရွှေရကုံလောက်ကြီးရင်မပြောပါဘူးမဟာမြတ်မုဏိလောက်ကြီးရင်မပြောပါဘူးကွယ်ဓဘူးသာသာလောက်မြဘုရားကိုတံပိုးရှိအောင်လှုပ်ထားတော့ဖူးတဲ့သူတွေကလည်းမလေးမစားတော့လို့မရဘူး
ဒါကြောင့်တန်ဖိုးဆိုတာကိုကလုံမှတန်ဖိုးတက်တာကိုကမလုံဘဲတန်ဖိုးပြန်ဆွဲချနေရင်တန်ဖိုးမကြဘူးလားတောင်ကူပရိသတ်တောင်ကူမျိုးကဘာသာသာသနာတော်ကြီးကိုတန်ဖိုးတွေတက်အောင်ပဲသာသနာပြုကြပါတောင်ကူသူတောင်ကူသားတွေတန်ဖိုးတွေကြအောင်ပြန်မဆွဲချပါနဲ့ဒါကြောင့်တလုံးနဲ့မှာခြင်းနဲ့သာသနာပြုပါဘာလည်းဟိသာသနာမဖြစ်ပါနဲ့ဘာလည်းကြည်လိုက်ဦးသူများနိုင်ငံတွေဒီလိုသူတို့ကိုးကွယ်တဲ့သူတို့ဘာသာကိုဒီလိုတန်ဖိုးထားတာတွေ့ခဲ့လာခဲ့တယ်တောင်ကူမှာလဲတံပိုးတွေအများကြီးပါဒါတွေကိုဂောဘကအကျိုးဆောင်တာဝန်ရှိပုဂ္ဂိုလ်တွေကလေးလေးနက်နက်ကြက်ကြက်မမတ်အကုန်လုံးမလုံနိုင်ရင်ကို့ဖရာကို့ဝတ္တကမြေကို့သာသနာမြေကို့နေနမိတ်လောက်တော့တံပိုးရှိအောင်အလုပ်လုပ်ကြပါမှန်ရဲ့လားဟိဒီလိုမှမလုပ်ရင်စနစ်ကြတဲ့ဘာသာကထိတ်တန့်ရောက်သွားမယ်စနစ်မကြဗယံပရာဘာသာကတန်ဖိုးနှိမ့်သွားမယ်မှန်ရဲ့လားဟိဒါကြောင့်မျိုးဆက်သစ်တွေကိုပါဟိုခလေးတွေကိုပါတွဲခေါ်ပါတွဲပါမခွဲပါနဲ့မေဇီမာအလင်းဝင်လာတော့ဟိုမှာခလေးတွေတော်တော်များများတရားလန်နာတာတွေ့ရတယ်ဂျေစုတင်ပါတယ်ကွယ်မေဇီမာအလင်းကိုလည်းကျေးဇူးတင်တယ်လို့တရားနာလာတဲ့ပရိသတ်ကိုလည်းကျေးဇူးတင်တယ်ခလေးတွေပါခေါ်လာတဲ့အတွက်မျိုးဆက်တသက်ပြန်ထိမ့်ပါမှန်ရဲ့လားဒါကြောင့်ဆိုဗုဒ္ဓဘုရားကိုယုံကြည်နှောတရားတော်ကိုလည်းနာစုနှောတန်ဃာရောမြတ်ကိုအစင်တော်စီကဖို့လဲမမေ့နဲ့တော်မမေ့နဲ့တော်မမေ့နဲ့တော်ယရဏအစင်မို့မမေ့နဲ့တော်ချင်းတောင်တန်းကဆရာတော်တရားဓမ္မလေးနဲ့အတိပေးတဲ့တော်ဖရာမတပါကိုးကွယ်ရမရှိပဲပြောပါကွယ်ဖရာမတပါကိုးကွယ်ရမရှိလေးပဲပြောပါအတိုင်ရဖောက်လေးညီအောင်ဆရာတကာတောင်းငူမညီရင်ဘူးအတိုင်နဲ့အဖောက်ဆိုတာညီရတယ်ဟာဖရာမတပါမင်းသုံးမင်းပဲမင်းမမကောင်းဘူးပဲပြောဒီလိုရှေ့တန်နဲ့နောက်တန်ထန်နဲ့မန်အတန်နဲ့ဟန်ညီရတယ်ရှေ့ကမဇိမာအလင်းကတရားဝဲကြီးကျင်းပသကွနောက်ကကုသိုလ်ရှင်တွေနဲ့တရားနာပရိသတ်တွေကအင်တိုက်အားလိုက်မလာသေးဘူးလားအဲ့ဒီလိုရှေ့နဲ့နောက်ညီရတာယေရှုတင်တယ်ကလေးလေးတွေပါတရားနာအောင်ခေါ်လာပေးတာတွေ့ရလို့အလုံးဆိုသာသမိလေးတော်ပါအောင်ခေါ်ဖယားအရင်မှာပဲနေစို့နော်သာသမိလေးတော်ပါအောင်ခေါ်တရားအရင်မှာပဲပြောစို့နော်သာသမိလေးတော်ပါအောင်ခေါ်တန်ခါအမြဲလေးစီကနောမမေ့နဲ့နောမမေ့နဲ့နောယရဏအစင်မို့မမေ့နဲ့နောချင်းတောင်တန်းကဆရာတော်တရားဓမ္မလေးနဲ့အတိပေးသနောရဏသုံးပါရဲ့အရေးမှာပဲမျိုးဆက်ကလေးတွေကိုချွေသိမ့်ထားပါကွယ်အခြားဘာသာတွေကကလေးပါမကြံ
သာသနာပြုနေကုန်ပြီတို့ကဒီမျိုးဆက်တွေပြစ်ထားလို့မဖြစ်ဘူးဒါကြောင့်အချားကိုမပြုနိုင်ရင်နေအိမ်တွင်သာသနာပြုလိုက်ပါပြောတစ်လုံးနဲ့သူများမိသားစုအရေးကိုအရေးမဟုတ်ဘူးတွေးမနေနဲ့ထဲ့ပြောမနေနဲ့ကိုမိသားစုအရေးကကိုအရေးဒါလေးတွေကိုတတိကအခုတော့တမအီတဲ့မွေတဝမ်းနဲ့စင်တသွေးတဲ့တူပြီးတော့ဟိုမှာညီကိုနှစ်ယောက်ရံဖြစ်တမအီတဲ့မွေခဲ့တဲ့ညီမနှစ်ယောက်မတည့်ဘူးတအိမ်နဲ့တကြက်ကြက်တွေအဖေမေငုတ်တုတ်ရှိထားရံဖြစ်ထားသတ်မခေါ်မပြောသူကစကားမပြောကြဘူးဖြစ်နေတယ်တို့ဗုဒ္ဓဘာသာတွေမှန်ရဲ့လားတအိမ်နဲ့တမိသားစုလေကြီးညိုတဲ့ဘုန်းကြီးအစကွဲနေတယ်ကိုယ်ကိုယ်တဲ့เจ้าကအစကွဲနေတယ်မှန်ရဲ့လားဟိဒါတွေမကဘူးနိုင်ငံခေါင်းဆောင်အုပ်ချုပ်ရေးမှူးရွေးတော့လေဟိုမျိုးကဖြစ်ချင်းဒီမျိုးကဖြစ်ချင်းတရွာတဲ့တောင်ပိုင်းကဖြစ်ချင်းမြောက်ပိုင်းကဖြစ်ချင်းအုတ်ချုပ်ရေးမှုရွေးတာတောင်ထသက်ရံဖြစ်နေကြတာတို့ကလုံနိုင်တဲ့သူလုံပါစေဆိုတဲ့မေတ္တာမထားဘူးဖြစ်သွားရင်တော့နောက်ကတိုင်စာနဲ့လိုက်တိုင်သေးတယ်ဝေဘန်နဲ့ပုတ်ခတ်တယ်အပြစ်ပြောတယ်မှန်ရဲ့လားဟိဘယ်သမတတက်တဲ့ဆဲနေတာပဲစိုးနေတာပဲဘယ်လူကြီးတက်တဲ့အကောင်းမြင်ဝါဒလည်းမရှိဘူးတို့နိုင်ငံမှာဘာသာရေးတခါတလေလိုင်းမော်တွေ့တယ်တီတကူဆရာတော်ကြီးတောင်ဝေဖန်တယ်တီတကူဆရာတော်ကြီးတောင်အောက်ကတော်ပြတော်ပြောတယ်ပြောကြတယ်သာသနာတန်ခါရဲမှာတီတကူဆရာတော်ကြီးလောက်အလုတ်လုတ်တာလည်းမရှိဘူးမှန်ရဲ့လားဟိအောက်ကတခါတလေဝေဖန်ကြတယ်စိတ်မကောင်းဘူးဘုံဘုံတို့လိုသာမန်ဆရာတော်လောက်ဆိုရင်ဆေးတောင်ဆေးမလားမသိဘူးဒါကြောင့်မေတ္တာနိုင်ငံဗုဒ္ဓဘာသာနိုင်ငံပြမစုနိုင်ငံမှာပြမစုတရားဘယ်နှပါမေတ္တာမုရိဒာဘယ်မလဲမေတ္တာတမယီတဲ့မွေတဝမ်းနဲ့စင်သွေးတူတဲ့ညီကိုရင်းတော်ဆွေဆောင်ပြုပြဲအဖေမိတော်ခမည်းနဲ့ကြုံနဲ့တုတ်မိဘဂျေစုမသိမိဘစော်ကားမိဘကတော့စူတောင်ထွက်သွားကြမိဘသားအတွက်နဲ့ပူနေရသမီးအတွက်ပူရမျက်ရည်တွေပါကျနေရအေးမပေးအပူတွေပေးနေကြမွေချိုမတက်တဲ့ဟာတွေများနေတဲ့ဗုဒ္ဓဘာသာတွေဘယ်မလဲစံပြဗုဒ္ဓဘာသာဗျမဇုံနဲ့နေတယ်ဆိုတာဘယ်မလဲကရုဏာမတနာပါဘူးသေချောင်းကြံနေတာတတ်ရင်နှလုံးပြိုင်လေးလုံးပြိုင်မှာတတ်နေတာသမီးငငယ်လေးတွေတငယ်မရိမှာပြည့်နေတာမိန်းကလေးအပြင်ထွက်လုံခြုံစိတ်ချမှုတော့မရှိတော့ဘူးဒီလောက်တော့တရားပြက်မြစ်တံပြက်ကုန်ပြီလားမူရိတာဘယ်မလဲဝမ်းမြောက်တာတယောက်သားရင်မနာလိုဘူးအိမ်နဲ့အိမ်ပြိုင်ပြီးဆိုင်နဲ့ဆိုင်စီးပွားပြိုင်လို့ရင်တော့စီးပွားပြိုင်ပဲဆိုရင်မတည့်တော့ဘူးပဲမလဲကရုဏာတနာတာဥပေက္ခလစ်လူရှုတယ်ဩသူကံနဲ့သူဖြစ်သွားတာတနာပါတယ်နော်ဖြစ်မှာပေါ့ကွာဘိယစင်းမှာတွန်းချပလိုက်တာပဲအမွေဖြတ်ပလိုက်စမ်းသေကံဖြတ်ပလိုက်စမ်းဖိတ်စားတယ်တရင်စားတယ်အမွေပြတ်စွန့်သည်မေးမြန်းခြင်းသီးခံပါမဲအောက်ကပြတ်လိုက်တာမှဥပေက္ခမြန်းအဲ့ဒီလိုပြစ်ပလိုက်တာဥပေက္ခဆိုတာချိန်ခွင်ရှာလေးညီးသလိုဘယ်ဘက်ညာဘက်မလိုက်ရဘူးမေတ္တာတရားနဲ့ခွင့်လွတ်တာကိုဥပေက္ခပြောတာအဲ့ဒီလိုသေကန်းဖြတ်တာမဟုတ်ဘူးဒါကြောင့်ဥပေက္ခသဘောလည်းမသိကရုဏာမေတ္တာဆိုတာလည်းနားမလဲဗျမစိုးရိပါဖြစ်စီပြီးတော့ဒါကြောင့်ဗုဒ္ဓဘာသာတရားတွေကိုဘယ်သူမှမဖြတ်ဘူးကိုယ်ွယ်တဲ့သူတွေပဲတဖြည်းဖြည်းနဲ့ပြတ်အောင်ဖြတ်လာ
tanggu mabie bazi negue, maya lahi tiba dah damburi guma, mamiye ye, hari luriye luye jemu luci ganwe gu, pouda ga hogera, kadu hogera. Eri tiarwe gu, tungze shipya menglalu biora, palu bio. Lumai zule siang tuil lue lu. Mami weh ne kien au ne Lumai ne mabau ne kwa Kubawa dode bu lulei ma Pienya si turo gaun dui ne pao ja Tumma yere na mi ba miya hane Payate yata nga mi ba siyata ma Nando nanda nga ba sura Mabie ma gaun bu Paya maho ula Eri lu mengalah teyaru ika achi sa lu Tungze shippahato Jienwo di ne Ludhari jienbu paya Mengalah teyaru Pa teyale Dajau alo jeje su Mengalah shi ao Mengalah sao Mengalah shi ao Mengalah sao Tungze shibya mengala teyarui go Saung khaing da ba kwe Akhuro wajjo dega hu mengala jiwe leik saung ni jana Macho kene ga bhai zari yai Wajjo do alu ye bhai zari bu Khamari le taungu tamyo lo ma aavu saung lai de mengala Piro Mengala lepwe Awe made rane ari khamari ga sa se guan kwe Khalid yao ya kwe Bhemale duru piure mengala eynao ngā Huma akwe kwe bie bie ni ne Eynao ye Piasi ni re lu du ne re Pau yan ni re lu du ne re Ma kwe do le khat de de ga du ne re Pau ni do le tiyao mien na tiyao maji Mi da zu thamay wai mien na je ma sou na ve Chay ni cha go mi Khoi nidha ka miyaan nidha Turu saung ne mengla ka Agoi goi bie bie zalaan nidha Pouda hore Mengla guro Pasaung jenjao Eishi ma mengla Shivazi yidha yo ne mengla Lava mala Eine nidha midhazu ka Mengla te yaarui Chien ma mengla shima bo Akuro mengla Pongka nyau vazi Mengla shivazi Saibokdi yidha bhi Midhazu ga a mengla pshyao ni ni jya. Mayela? Dajau taungu. Mengla pshyabhazi kwe. Mengla shiyao. Tilo mengla teyaarwe go. Mezima lenga teyaarweji lopbebi honyom pyata pe ni ra. Tilo turozi ni. Achyozao ni. Usao nai ne bogore. Mezima lenlo. Miyaji shiyao. Amiyaji teyaan luri pina yame. Mayela, talau pira rao. Paritaka talau veya ra. Yongbye yongshan. Maya nai devu doma. Ta amiyazo parita lu piyo hame. Ta rao teyaan vwe sanganya. Ta cho nyan rezo yen di kwen rao bie ma maho bu. Teyaan nara rao. Poko zwe chayde pho yin ma la ra. Turo ma chayde pho yin zo lamna hu. Kuenji mian chao lo. Turo jai de bhoi ne jaya la vi. Pinayin toa ji de. Ho chen bhoi ne jaya ma doa me sura lua shi de da. No, ajo zao ngah huma piyo de. Chen bhoi ne pomo ne jaya ma nene miya la de de. Pshita paare da ga. Boko zoe de le. Be bhoi yo jai de. Be bhoi de ya ma na me. Be bhoi ne jaya ma doa me. Iluri weh, tokamba. Dajau, deyaan suraha, ko bhoa dwe joshimishi. So, choza ma luro, yota ma lugao. Kaung tathe kaung ao, dhamma ne pao. Choza yen luro pshete. Yo yota da ne yen loka ma lugao pshete. Ko bhoa tatandra loong kaung bho so yen. Dhamma ne pao ame. Pane pao.
ธรรมะสุราชาลาติยาล่ะตาติยาเป้ามาติยานาบะตีเอาไม่มีเอาน่าตัวบะกูบอกว่าด้วยดัมบูชีเดติยาจารมนาเจมุบยาป้ามหุเดียวเวชิมเวียวบีพี่ยามเอสุยเนี่ยนี่ชาวนายมาดูกันเองก็ปียาสติชีปียากวนปียาใจมาลัวบีเนบีสังเกตีบีเนบีการีสังเกตบีเนบีที่มาเช่นนายที่จู่จู่ก็เลยลัวพยาวดาวพยาวดาวแต่ยามเวจารอเช่นนายทูราเราพยาวดาวพยาวดาวจีเดียร์โฮมาปียาใจจารอชาวนายเรียลัวบีเนี่ยเสด็จนายทูเนบีโฮมาการีสังเกตียาสังเกตชีเดียร์มาเปลี่ยนเดือดตัวที่ยามเวมีอันตรายก็เวลาส่วนลัวเล่าเนบีมาเข้าเช่นเอาบุมาเยี่ยนเอาบุเช่นเนบีผู้มาจีดาตาจะเอาดาวมุยลูมยาเรนี่ยาเดียบวยปลิ้นชาหัวเมซุยตีปลิ้นน้าวซุบียาใจชาหัวเมตบอชีเดลูมยาเรนี่ยาไล่หัวเมตบอเลยตีมาก็ขอลูอามียาเจมูเจซูเตมาเรตเราคุยบีเตียนลันนาระเจซูดาวมุยเตมาจาไม่เหรอล่ะถ้าเจ้าหัวมหาลีเมย์นี่เด้เมย์บันเนเมย์ทีเมย์บัวยาลูกาป้าเวลูกาลูกามีสวาพยาทวีรลูกบ้าเมย์ลูกาเมย์ลูกงานนี่ไม่มาเชิดามหาลีเมย์พิชเชนารีชาวมบิโอเนเมย์ลูจีนารีเต้ามันนี่เนโองาพยาโฮเรเตียกูนาไลบาตอนนี้เวทียาโหรโลกีเวมามีดาตองกุโลกีเวมามีดาบาริเลสุรสัจเจวุริมีเอตจยามีเอพยามามีเอโลกุตระเวมามีดากาเอราบูดาบาดารีเอปันไหนเมตีปันไหนยาวองลันเชาบะลันเชาเย็นลันมาเบียวสินะหลานชาวเย็นหลานบอกว่าชมเจ้าว่าสิเนลูตองอุปริตาโกมาเบียสิกว่าเอราดูเย็บปันได้ไหมสุลูรุนเสจยานามาเสจยาโมพยาเยมาอีตองพยากาปมาเกลโลกงจิโมอีนิพพานัตถะลอจีมยาอิโลกุตตระเนเปมากานิพพานัตถะลอจีมยาอิเอริโลชีเดมหาลีเยถ้าเจ้างาเบียโหเรตยาโกเตนนายุปิเยมหาลีใจตะโลเมส่งဖြတ်ไลโดอาลุสุเลชิกันดาบัดเวทานะนาวลาบวะมัดดาวดะเวเจ้าจะสวยภิญอเมยมะปะวิปัตตนาลีลาฉิ่งฉิ่งอาสิงนกันภิเจ้าผันมูอายุมะล้วยกติเมอีติบวะกะติส่งตัวเรอะกะมหาลีเมกติเมโบหลุเรเตบาเมโบหลุตะเลตวายะเมเนยะเมชิโบหลุเรเตลุบีเปลี่ยนลามะละนับบีตวามะละญะมาบีตวามะละงะเยจะมะละปิฏฐาบงบวะตวามะละตริษันตวาผิดมะละเมตวายะเมเนยะมะเมเยเตยะเมหาละกาเวแต่เจ้ากฎิเมียเอามหาลีจูซาบากฎิเมียโบโซยตองุปริตะเลชิขันดามตวยตาเนเลชิขันดาอัจฉาลาขันดาล่ะหริขันดาหาอัจฉาลายุคเนนันล่ะยุคเนนရှိတဲ့ขันดาหาဖြစ်ပြီးရဲ့မွေးပြီးရဲ့
she got need to wait yet. And now go raw, ne win eh. A lane she yen. A day she yen. A cow she yen. A nay she yen. A day she yen. A cool chin bone in a dung who break the ha. Pongy so raw, chow man need a loser or a man need a cold nay need a bogo. Nay yen the nay. Ate ma uge. Ari yan the dile ubo. Appama tina, mame do tati de ya la kaintare. Mayela? A kupiaga may. Kandago madwetane. Pago madwetane. Men lojin is such a worry, mema le kanda jide. The jam mema le. Yama me male. Such a worry me male kandane. Paduma kandane malupu. Kui male, kui kandashi. We male. Lu male. Be kandashi yone. Pibiye. A ne shiye. Muira shiye. A tisura lale me. Tajau Mahali. Pawashi yen kanda shida de. Eri kanda shida pokurai, pokurai. Ome, name, de me. Tongu break that ujendala. Jejebio. Nam yen na jendala. De got the jendala. Eh? Dikana shiye, ome, name, de me. Ma ujin ye, kana gum lujene. Manajin ye, kanda gum lujene. Matijin ye, kanda shiye no, ome, name, de go diava lime que. Shao lu yadala. Bolu yadala. Na anda leke na the muda mezi na babada na we were ambawaida. Na anda leke matijinlu kaunge ma de boni dole na tijing ambalo nae. Na the muda mezi matijinlu meet the muda rare ma ngo shubi boni dole. Na tijing amalo nae. Na papadana ne. Matijing lo twini line de ma. Pongko bin nibiano le. Na tijing amalo nae. Lotala. Kaungin tenile. Ti mawe. Yire ngau nile. Twin au nile. Patuma malupu. Pashilo Dasu ye Mahali de Main Downida, Kandari Downida, are it? Jesu Roshi and Bogo Siaro, Piajiga, Maidele Piadavido, Lu Chanda, Nachanda, Pia Balu, Ilu, Su Downa. A change in the video, Ti Viazi, Lu, a Ti Su Downa, ne, do do wear it. Lu Chanda Pijin le Madibula. Na Chanda Pijin le Era me a three suit down on it to do wear it. The widow, the Viazi Lu Pura ne do ne weed it. Matowne it. Mayelahi Mahali ye. Me Lu Jinaha, such a rime, Kandane. The Jame, Kandane. Piama me. Kanda shiye tani. Ome. Lodala. Ojendala. Ma ojenye kanda hago matowne. Najendala. Manajenye. Tejendala. Matejenye. Matowne.
မင်းပြောနေတာတောင်းနေတာသိမှားနေတယ်မဟာလေးရဲ့မအိုပါလို့ငါကဆိုလဲငါဆိုမရအိုကြရအနတ္တခန္ဓာကိုမရလားပိုင်သလားပိုင်ရင်တည်တဲ့အခါကိုယ်သားသမီးတွေပါခေါ်သွားခေါ်လို့ရသလားသူတို့လည်းမပိုင်ဘူးအိမ်ကြီးကိုပိုင်သလားမပိုင်တော့သေးရင်ထားခဲ့ရတာပဲလေရှာထားတဲ့စီးပွားတွေပိုင်သလားမပိုင်တော့သေးတော့သားသမီးတွေမွေးထားတာပိုင်သလားသေးတော့ဘယ်သူမှလိုက်မသေးဘူးထားခဲ့ရတာအဲ့ဒီမပိုင်တာကိုခွာပိုင်တာကိုရှာမပိုင်တာကိုပိုင်နာကိုတောင်းကိုတတိလေးကငါအိမ်ငါအိမ်နဲ့စွဲမနေနဲ့တော်ဒီယာတည်တော့အိမ်နဲ့ခွေးဖြစ်တာပဲငါပစ္စည်းငါပစ္စည်းနဲ့စွဲမနေနဲ့တည်တော့တိတ်တာယဟန်သင်္ကန်းကြတော့တန်းဖြစ်တာပဲအိုးအိမ်ချမ်းမြေစွဲစီးပွားစွဲတဲ့တော်ဒီယာဘာပြန်ဖြစ်ခွေးပြန်ဖြစ်ဥစ္စာမဲ့ပစ္စည်းစွဲသင်္ကန်းလေးတထေထောင်စွဲတဲ့တိတ်တာယံဘာဖြစ်လဲတန်ပိတ်တာတော့ဖြစ်တာပဲတောင်းမူရေမပိုင်နာရီခွာပြီးပိုင်နာကိုရှာဆိုတော့သေရင်ကိုနောက်ပါရာချာလာကုသူလားကုသူပါပါနည်းနည်းပြုရင်များများပြုရင်ဒါကြောင့်ကုသူလေးကိုမမေ့ဘူးဖယားကအပမာဒိနာမမေးနဲ့ကုသိုလ်လုပ်ဖို့မမေးနဲ့ဒါနလည်းကုသိုလ်သီလလည်းကုသိုလ်သမထရွတ်ပတ်တာလည်းကုသိုလ်ဝိပဿနာပွားတာလည်းဆိုနုနယ်ရုပ်စင်ပြိုမြင့်ချင်းကဩမင်းနောက်ဆုံးရှိကြ၏ခန္ဓာရခြင်းမွေးဖွားခြင်းကနာမင်းနောက်ဆုံးရှိကြ၏ဝိညာဉ်ထင်လင်းသက်ရှင်ခြင်းကသေမင်းနောက်ဆုံးရှိကြ၏ဟောဘကမင်းသုံးမင်းစကြဝဠာမင်းတရားမင်းမြတ်မာမင်းဒီဘက်ကဖယားကမင်းသုံးမင်းပြတယ်အိုမင်းနာမင်းသေမင်းဩရာဟောကောင်းလို့လားဒါကြောင့်ဩမင်းလည်းမကောင်းဘူးနာရာဟောကောင်းသလားနာမင်းလည်းမလို့ခြင်းနဲ့မကောင်းဘူးသေဟောသေခြင်းသလားသေမင်းလည်းမကောင်းဘူးမဟာလိလို့ခြင်းနဲ့မင်းသုံးမင်းဟောကောင်းသလားခန္ဓာရှိရင်ဩနာသေရှိတော့ဒီမင်းသုံးမင်းလည်းမကောင်းဘူးဖုရားတရားပြတာကအိုမေနာမေသေမေတဲ့ပြူတယ်ပဲဘလောက်ပြောပြောတနေ့အိုမာဟာမာတယ်ပဲဘလောက်ပြောပြောတနေ့နာမာပြူရင်အိုမေမာရင်နာမာပေါ့မကောင်းဘူးတဲ့ဒါကြောင့်မင်းသုံးမေဘယ်မင်းမှမကောင်းဘူးလို့ဖယားကမဟာလိကိုဒီတရားလေးဟောလိုက်တော့မှာဗျာမဟာလိအရိမာအကျွတ်တရားတွေရပြီမှန်လားပါဖယားတပည့်တော်စัจ ज ဝရီမင်းလည်းမဖြစ်ချင်တော့ဘူးဖယားတရားမင်းလည်းပြမမင်းလည်းဦးလည်းမဦးခြင်းဘူးနာလည်းသေလည်းဦးနာသေးလွတ်တာနိဗ္ဗာန်ဩနာသေးလွတ်တာနိဗ္ဗာန်မှာဩရာရှိသလားနာရာရှိသလားသေရာရှိသလားဒါဆိုရင်မအိုခြင်းတဲ့သူနိဗ္ဗာန်သွားမနာခြင်းတဲ့သူမသေခြင်းတဲ့သူအဲ့ဒါဗုဒ္ဓဘာသာဓမျိုးသားလုံးရဲ့ပန်းတိုင်ဘာလဲဟိနိဗ္ဗာန်တဲ့ရှင်းသလားဟိဗုဒ္ဓဘာသာဒီပန်းတိုင်ရှိပြီးတော့ပန်းတိုင်မပြောက်စေနဲ့ရောက်အောင်သွားဖို့ကဒုတာဝဲကိုတာဝန်ကိုယူ
Go alone, go alone, we all. Bandango, Tuavo, Boda Badari, Alo, Tadana, Pujava, Que, Mayela, Alo, so, Omen, Name, Shen, they men, Beme, Male, Macauva, Lumen, Name, Pia, Mame, Beme, Male, Macauva. Mem bawago, mayalo, suso matamba. Mem bawago, mayalo, suso matamba. Lumen name, yamame, bemem male makamba. Umen name, shente me. Bemem male makamba. Mem bawago, mayalo, suso matamba. Tango breakdaga amurine, era chembuji, maila sedavague. O long ere nidi to doja doambi, tango matayan la ho bude, matem machava. Kulove diawe nima kayao lavi, palemo de ho dwara, hore nia lira on luma bivau, hobi tempian dwarware, pray that di de lau lemma miyama di lai bau, edi de buero, tu dia de jain lara, lumiare nare, meisa dava, kambako, nao ne pian so ne kama, wibatanari ne shin biro. Adinyan pun le de yari ta hora bogwe. Dinigaro tanai jojo duema pomono da. Diadama liri lesa mese ho yene. Below webjibi kauzi jenava. Pomono ga. Koko rang wilan kong via tong deni tatana bureau. A jaini go yen on bureau. Pari bureau. Adanasa bureau, let Ochi Melu say Yau Mashiu, O Gada Maso Naimu. Yenate down Emoma, a net donze, Blau Valley, a net donze, Bulaida, Ubo Ne, Ubo Yuye, a nezo no, Lu Teyajo, O Gada So Naine, Wagon Lazan Lea, Pomo Mwini, the danger, Kate. See me to town, Buzo, where in it. Pada ye poeji, low beer, come you. O Gada, lasso ye, a nezo, Luval, Naya, the Biaine, O Gada, so nibi. Saduri da joyen, O Koneyane, the town ya joyare. Say Yaldong, Machide, a yagane, yane, the law, O Gada, so do one nina. Biu lo ma biu lo la. Jie jie so, go biu yin go ya me. Go ma biu yin go ma ya ba. Chien po yi, chien dao mo biu wa la. Dao ngu ma biu da mo hu. Ho ma a yai ni biu da. Eri lu o ga da ri so bi ro ma yin jie do a wu la. Ho ma a yai ni yin ne biu ho ma. Dima a yene yaima solo bagwe. A mega boda bada, a pega boda bada. A po waga boda bada. Muida de dada mediga. A pene megod on pubia suisang be chase out media. Come ya jone, don't need a gongla. Dozo down to a dago gongala. Mibazagan namatong. Piomia so mea. Ema, a fee and me, toka, breedy, what me ye don't chan, yare. Dajau, dima, a jing lady, shima, so luva que. Homa, a yine. Dima, a yene. A pure babu. Yenji java, te mui java. A fee me muya, you nabazi que, so, boga, boga.
มีกองผ้ากองตากองตะมีกองมีกองมีกองสวยกองมีกองดูบัวบัวนี่ก็เลยพุทธบาตาวินนี่ไม่กองเก๋บุล่ะอเฟยมีก็เลยพุทธบาตาไม่กองเก๋บุล่ะตาตะมีฤก็เลยพุทธบาตาวินนี่ไม่กองบุล่ะမြင်းမြက်လေးတွေကလည်းငငယ်တွေကဖုံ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 ဖျားဖျားဥတော်ဥတော်အကုန်လုံးတက်တယ်မကောင်းဘူးလားနှစ်ဖက်တော်တဲ့ဆွေမျိုးတွေကလည်းဗုဒ္ဓဘာသာတွေမကောင်းဘူးလားအဲ့ဒီလိုအစဉ်အဆက်ကောင်းခဲ့တဲ့ဂုံတွေကိုတောင်းခုထိမ့်သိမ့်ပါကွယ်ရှင်းသလားတို့မျိုးဆက်တွေလက်ထက်ကြမှာတောင်းခုကြီးပြတ်တယ်ဆိုတာတော့မဖြစ်ကြပါစေနဲ့ဒီယတိတရားလေးတွေဘုံဘုံတို့ပူတွဲပြီးတော့တရားထဲမှာထက်ထက်အဲပြောရတာပါကွယ်အားလုံးကျေးဇူးတင်ပါကြောင်းပြောပါရဲလေအရင်တင်တာတော့မဇိမာအလင်ပေါ့သူတို့ကတရားပွဲပင်လို့ချင်းဘုံကြီးရောက်လာတာအဲ့ဒါမဇိမာအလင်တွေကနော်ဘုံဘုံရဲ့ညီတော်တယောက်ဟာခါမှာအလုတ်လာလုတ်တာအဲ့ဒါနဲ့ဘုံဘုံเจ้าကိုရောက်လာပြီးတော့တောင်ငူပွဲလဲဘုံဘုံဟောပေးအောင်တရားပွဲရဲ့လက်မှတ်တာနဲ့ပဲဒါနဲ့အခုမဇိမာအလင်းကိုပဋ္ဌာန်းဆက်တွေကြွလာခွင့်ရခဲ့ပါတယ်ဒါကြောင့်ဟာခာအထိတရားပွဲပင့်ဆောင်တဲ့ညီလေးယေရှုတင်တယ်မဇိမာအလင်းအသင်သူအသင်းသားတွေအားလုံးကိုယေရှုတင်တယ်ဖူးမြင်ကြည်ညိုတဲ့ပရိသတ်တွေခြေစုပ်တင်တဲ့တရားနာလာတဲ့ပရိသတ်တွေခြေစုပ်တင်တဲ့ဆရာတော်ကိုဟိုးအမြန်လန်းကနေကြိုးစိုးပင့်ဆောင်တဲ့မဇိမာအလင်းနဲ့ဘုံဘုံရဲ့ဆရာတကာချင်းတောင်တန်းကြီးပေါ်မှာဘာသာရေးလုပ်ငန်းတွေဆရာတကာတွဲပြီးလုပ်ခဲ့တဲ့ဒါအခုတောင်ငူမှာတွေ့တွေအုပ်ချုပ်ရေးမှာရောက်နေတဲ့ဘုံဘုံရဲ့သားတပည့်နော်ဦးစွန်ထက်နော်ကိုစွမ်းထက်တို့မပါတယ်မိသားစုတွေကျေးဇူးတင်တယ်တောင်နှမ်းပေါ်မှာလဲသာသနာဒီလိုပဲပြုခဲ့တာအခုတောင်ကိုရောက်တော့လဲဒါအခုလိုတွေ့ခွင့်စုံခွင့်သာသနာပြုခွင့်လက်တွေ့ခွင့်ပြန်ရတဲ့အတွက်တောင်ကိုထွေထွေအုပ်ချုပ်ရေးကတပည့်ကိုစွမ်းထက်တို့မိသားစုတွေကိုလဲကျေးဇူးတင်ပါကြောင်းဒီမျက်နှာနဲ့ဘုံဘုံတရားလာဟောတာပါဒါကြောင့်ကျေးဇူးတင်ပါကြောင်းပါတဲ့ချင်းစကားနဲ့ပြောရင်ကလုံသွတ်ကလုံသွတ်ပါတယ်လေကျေကျေပြောကလုံသွတ်ကျေကျေကလုံသွတ်ကလုံသွတ်ပါကွယ်ကလုံသုတ်မဟုတ်ပါဘူးမသုတ်ပါနဲ့သွတ်သူဆိုတာသိကလုံဆိုတာယေရှုကလုံသူဆိုတာဘာလဲလဲသိယေရှုတင်ပါကြောင်းတင်ပါတယ်ပေါ့ကွယ်ယေရှုတင်လို့ပြောတာပါကဲအလုံးစုံမန္ထာမောမန္ထာမောအိမ်မဲလလမဲ့ပါစေနှုတ်ဆက်ပြီးရှင်ဘုရားနဲ့ဒီနေ့ညကွဲခွာသွားတဲ့ချိန်ကစားတောင်ငူသူတောင်ငူသားတွေပြန်အိတ်တဲ့ညာအိမ်မဲ့လှန့်လာလေးတွေမကြပါစေလို့ချင်းစကားနဲ့နှုတ်ဆက်တာမန္တာမောအိမ်မဲ့လှလမပါစေကလုံသွတ်သိကျေစုတင်ပါတယ်တောင်ငူကိုဖိတ်ခေါ်ပါတယ်ကွယ်နောက်လ21ရက်နေ့ချင်းတောင်စရာတော့တပ်ပုတ်လေးတွေဝေးထားတာဒီတောင်တန်းကြီးပေါ်မှာငကယုံဘုရားကြီးရေစက်ချပွဲနှစ်လပိုင်း21ရက်နေ့နောက်လာပြုလုပ်မယ်။နိုင်ငံတော်အဆင့်လူကြီးတွေနဲ့ချင်းချင်းသေးတောင်တန်းကြီးပေါ်မှာပွဲတော်ကြီးတစ်ခုမနစ်ကဒီငကယုံဘုရားကြီးဌာပနာတော်ပိတ်ပွဲသမတကြီးဦးဝင်းမြင့်နဲ့ပုံပုံနဲ့ပြုလုပ်ခဲ့ပါတယ်။ဒီနေ့ရေစက်ချအောင်ပွဲနှစ်လပိုင်း21ရက်ကြွခဲ့ကြပါအကုန်လုံးကိုဖိတ်တယ်ချင်းတောင်ကိုရက်မှတ်လာခဲ့ပြီတော့တောင်ထိပ်ပေါ်မှာမြင့်မားတဲ့
Amien sashit down shi de naga yung phyaji de ra. Di gong lo mwe lo titi li de ra mo. Pumung tarin dong ne down ga le pui shi taong lao shi de. Amien. Aribo ma ta biro sashit down. Amien shi de naga yung phyaji de ra. Chiji. Murega wa miao. Pada jari de tada na piware sura. Siti ro li mosusu de lu miao. De yin kajiji de ya. Down him or my bigger head, don't name yoga. Buddha Badari lem yalavi, Oganda, so in Chowney, Chien Lure, Chow Gigi, South Viva, Soro, Gana, Guri, Tadana, Payman, Yi Souda. They won't lay down their cornea. They are like ho. Don't nail out the Yahoo. Palemoa young, Adinya Suda, say they ya Suda, Bernadette. They in the town, Yolo Yaro, Market, Lungan Saro, he. Now the Nijaro, ho yen a te, ho yen a te. They lead on a cornea, cold water. Tadana, Bayman, ye cannot te was or be done. Sule monchon in it, Miamamu, Nule yar in it, Chintama, Tadana, the mine is ye like that. Bayman, ye be or calm mama. Bampia that day, Madame, sure go bone to Zedi, ye sedishu yon it. Bayman, ye calm over my dear. Muria ji and when went up Sadishu yawne Dimaga Bayman so yen Dilu Bambia that in a lad is in Luyare Homaga call moom yen payante yara Chabadari yen niyama Go Buddha Bada yet Dambuha Mure when like done it doubt him when went up Shu yawn sent up Bezwa Dama Buddha Badaria awea let old cheesy and she. A young Arago let my day night, the Yale Mahodiro, Mashivu, Labiore, Shembiaro, Haka, Chimbiale, let O Chizia, Ziri, the Suma, let Mashiva, La Labiore, same Macamu, Daneve, De Mede, Down Tama, Gigi, Mimia, Mama, Mure Yaudane, Mochi, Duya, De Vita Lida, Tajong Aiga, Jere, Tadanami, Mie Gigi Vayara, Pama Mabau, Down Table. Eri Bogu, Deri, Odi, Jaudi, Bilam Yeri, Mayau Nayu, Mayau Nay Nago, Yau on Tiare, Tongu Muma, Deri Jim, Belau Sheep, Deri Jim, Bemene, who young old Zine, Bioyan, Deri Jingu, Natal, Young old Muma, Deri Jim, Belaule, Natal, Pomono Hakama, Deri Jingu, the thing will be. Down whom are there again below led to it. Pomono chin down my there again with the thing way. Era there gongs are mo who? Nayan cholo malabu. Tabi me below jen jen. Shoe in a cellar water loaded. There down my the jen with the thing way. Bilam ye the jowdy oldie got on meme in it. A go no obia. Ziji be way beetle. Paya jung and ziri paturi. How my thing the yard and John Lee to lose away upon my thing the yako. Tajong Gudu Shinny Gale, go goes on Malujin Yao. Thru John Lee Laji and Jebu Pebula Payarao, go not a thing the yala. Siri Chirao, Lo Angari, I cheated. How my narrow the downlaw be like yen. They owe the agenda my yard. Homa owe the gay they don't ma. A nezo, not down where my being, Brumam Luchemu. Then Lee Lee can be Dilu Lee Piara, Choda Ludo Mogu, don't long well of Piara, Rigona. Choyen or US Anglo. Then Lega and say, Ah, ye, Piara. To Ruma Malogian, let ye carry Yama, Brumam Logu. Oh, yea, Brumam Malalogu. Whom are ye carried it? Oh, ye cholo meau, Yena delu meau. Nya Ayan sound a nezo nare lao chowana. Dilu sound meow, lelilum lao to the mushi sound me. No? Pomono so ye. A mieni de goro riva, a gane aye sound gore lao tara. Nya so ye, dena ilo land nore. A charge on mo sound wilu nora. Era sound a gore lao tara zoro. A dash you lumia monja, bido bi, bido nora mo. Tanayila, Senanayila, Erijaroma,
ောင်းနေအကုန်လုံးဖယ်ပြီးတော့မျက်နာလေးဖော်ပြီးတော့အိတ်တာ၃နာရီလောက်ကြာတော့လန့်ပြီးနိုးတယ်ဖော်ထားတဲ့မျက်နာလေးတခုတည်းအေးအေးကလက်ပတ်သွားတယ်အဲ့ဒါနဲ့ပဲနှာခေါင်းလေးတခုတည်းအေးအေးလက်ပတ်တော့အသက်ရှူလို့မရတော့ကြက်သွားတော့အဲ့ဒီမှာတခါနိုးတယ်အဲ့ဒါနဲ့ပဲဘေးနားမှာဟီတာဆိုတာဖွင့်အေးရတယ်လျှက်စင်းနဲ့ဒိုးရင်အပူထွက်တာအပူထွက်တာအဲ့ဒီအပူလေးနဲ့ဟီတာဖွင့်တော့မှနှာခေါင်းမျက်နှာအေးမပတ်တော့အသက်ရှူမပိတ်တော့ဘူးအပူပေးထားတယ်သူ့ရဲ့တောင်းလန်းသာသနာပြုရင်ငတ်တာတွေလျှောက်ပြောတာကျုပ်အစင်မပြေတာတွေလျှောက်ပြောတာဟာအဲ့ဒီလိုပြောတာဟုတ်ကောင်းနေတာဖေဟိုတရားကဘုံကြီးနိုင်ဟောလို့ရတယ်ဒီလိုသာသနာပြုဖြစ်ရမှာဘယ်ဘုံကြီးမှမပြောတတ်ဘူးဒါကတကယ်လို့တဲ့ဘုံကြီးမှပြောတတ်တာအဲ့ဒါပြောတာကိုတပည့်တော်တို့ကမကြားဘူးတာတွေကြားရတာသာသနာပြုဖို့အားရတက်တာလောက်ရမယ်ဆိုတာသိတာအဲ့ဒါတွေပဲများများလှဲ့ပြောစမ်းပါဗျာအဲ့ဒါနဲ့တပလင်ပြီးတလင်ပြင်းလှဲ့ပြောရင်းနဲ့ဘယ်လိုဘယ်လိုကိုယ့်ကိုဓမ္မဂရီကဖြစ်လာမှမသိဘူးဟောအဲ့ဒါအခုတော့တရားပွဲကြီးဇက်တိုက်ဘုံဘုံတို့စက်တလာပိုင်းတွေကယနေ့အထိတရက်မှမနာရသေးဘူးညတိုင်းဟောရတာဒါကြောင့်စက်ကလေးအတန်လေးစွာစွာလေးနဲ့တင်ပေးထားမှနောက်နေ့တွေလဲဟောအောင်မှာဒီဘုံကြီးကတညတဲ့အတန်ပြုတ်သွားလို့မဖြစ်ဘူးဟောစက်တလပိုင်းနေရဟောခဲ့တာတရက်မှမနာသေးဘူးရန်ကုန်ဆိုနှစ်ပွဲဟောတာ9နာရီတစ်ပွဲ9နာရီခွဲရင်ဒုတိယပွဲပြေးဟောလိုက်သေးတယ်ဟောနှစ်ပွဲရနှစ်ပွဲဟောဒီလိုမှမဟောရင်တောင်တန်းပေါ်မှာဖျားတစုဖြစ်ပါမလားကျောင်းတဆောင်ဖြစ်ပါမလားကိုယ်နဲ့နေတဲ့ယဟန်တန်ကမိဘမဲ့ကလေးတွေစွန့်ကွန့်အခက်ခဲပြည့်စုံပါမလားအဖေလေအဖေကထွက်ရှာတာပေါ့အဖေကိုမိခိုးနေတဲ့ယဟန်ကိုရင်ဦးစင်းမိဘမဲ့ကလေးတွေဂျီဒီအိုင်တတိယနှစ်ကျော်သူရိစုဒီနှစ်ဟာခါဂျီဒီအိုင်တတိယနှစ်တက်တာဟာခါကောလေးအာထန်းမောင်အာထန်းမြမစာအထူးပြုဒုတိယနှစ်နော်ဆယ်တန်းကဒီနှစ်၃ယောက်ရှိတယ်ဘောရဆောင်ထားရတာတနည်းကို၈သိန်းနဲ့၃ယောက်လုံးဘောရဆောင်သွတ်ထားရတာအဖေကိုမမွေးရပဲမိဘမဲ့တွေကများနေတာမနေ့မိုးလင်းကိုနောက်ကသင်္ကန်းဆွဲပြီးတော့မွေးထားတဲ့သားတွေသမီးတွေကကပားကပားကပားချင်းလို့ခေါ်တယ်ကပားဆိုတာအဖေလို့ခေါ်တာအခုဗမာစကားလေးတွေတက်လာတော့သင်္ကန်းဆွဲပြီးအဖေနဲ့လိုက်ခေါ်တယ်ဗုဒ္ဓဘာသာတွေကဟာဘလို့လဲတဲ့တောင်ပေါ်မှာဘုန်းကြီးဘာတွေလှုပ်ထားသလဲအဲ့ဒါနဲ့ဟဲ့ကောင်တွေဗုဒ္ဓဘာသာတွေရှေ့မှာအဖေဖေလို့မခေါ်နဲ့ပြောထားတယ်အဖေလေးအဖေဆိုတော့ကိုယ်သားသမီးလေးတွေအတွက်ထွက်ရှာတာအဲ့တော့ထွက်ရှာရင်ထွက်ရှာရင်တရားဟောရှာတာကိုကွယ်ဘုန်းကြီးဆိုတော့လည်းစီးပွားရေးလည်းလုပ်လို့မရဘူးကုမ္ပဏီလည်းထောင်လို့ကလည်းဖြစ်တာမဟုတ်ဘူးနော်ဘိန်းမောင်ကိုလည်းကူးလို့ရတာမဟုတ်ဘူးအဲ့ဒီတော့ရိုးရိုးသားသားနဲ့တရားပဲကိုယ်အတန်လေးနဲ့ကိုယ်ဟောရတာအဲ့တော့ကံကောင်းထောက်မှစွာညတိုင်းဟောလာတာပရိသတ်တွေရဲ့ဂျေစုဒါကြောင့်ဂျေစုတင်ကြောင်းဒါလေးတွေရတော့မှတောင်တန်းပေါ်မှာကလေးတွေအတွက်ဒါကအခုတောင်ငူဆိုတော့ကိုယ်ကလည်းမသိဘူးရမ်းလာဟောရတာရန်ကုန်ဆိုလို့ရှိရင်ဘိုးဘိုးဘီကနှစ်ပတ်ရန်ကုန်ပွဲတော့ဘယ်ချိန်လာမှလဲတပွဲတည်းလားနှစ်ပွဲဆိုရင်ဘယ်ချိန်ပေးမှလဲဆက်ကုန်ပြီအေးအဲ့ဒါဆိုရင်ရန်ကုန်ပြိသက်ကြတော့သိတယ်ချင်းဘုံကြီးညာဆိုရင်ပစ္စည်းလေးပါလောင်းလူဝဲပါသူတို့ကလောက်တာချင်းဘုံကြီးဆိုရင်ပရာဟိတဘုံကြီးတောင်းတန်းပေါ်ကအဲ့တော့ပြိသက်တွေကျညာထတာဒီညာချင်းတောင်းတန်းဆရာတော်ကြွားမယ်ပစ္စည်းလေးပါလောင်းလူမယ်တောင်းတန်းဒေသအတွက်တန်ဃာတော်တွေမိဘမဲ့ကလေးတွေအတွက်စွန်းစံတော်တွေလူလို့ရတယ်စီငရုတ်ကျက်သွုံချိုမုတ်ဟာအာပြေကြောင့်အကုန်လုံးငါတစ်တာဘူးငပိတောင်ဘူးအကုန်လုံးကျင်ညာပြီအဲ့ဒီမှာအဲ့ဒါနဲ့ဘုံဘုံကလည်းပလင်ဘုံကနေပြောရတယ်လှူကြပါဘုံဘုံတောင်တန်းဒီသားအတွက်တောင်တန်းကြီးဆိုတော့ရေမရှိဘူးစပားဆိုင်လို့မရဘူးဆန်ဆိုင်လို့မရဘူးကောက်ဝဲသီးနှံဆိုင်ပြုတ်လို့မရဘူးမြေပြဲမှာပဲအားလုံးဆင်းဝယ်စားရမို့လို့တရားပွဲလေးတွေမှာလှူလိုက်ရင်ဘုံဘုံဓမ္မပူဇာတွေကမလျော့တော့ဘူးကျန်တာတွေလုံးမယ်အဲ့ဒါငိုပြတာနော်အဲ့ဒါနဲ့ပဲလိုက်ပြောရင်းနဲ့တရားနာပရိသတ်တွေကအဲစံနေလူကြတာပေါ့စီတွေကျက်သွုံငရုတ်သီးချုံမုတ်ပေါ့ကွယ်နော်ငပိကျော်ဘူးပါမကျန်း
ngapi buli di bawah macam alam luja ye ne, he ngat ngat dah buli le teja he pioja rabo. Eran ni weke tadami liri dua penyayi rana boh ben belasa okeran liri le luja bahaya piusai liri mami ne, loai liri mami ne, auto liri mami ne he, aku ucap jawara. He biru kajaro, oma pada jari miu isuro, perik ya zai mesibu. Dengan zaman dua main tahun yang mandeli usen wayara, tajau dia buat ma, yang zaman lilete, kau yang zaman lilete bahaya, tapi liu pernah liu, cung de liu, anui de liu, kau tu cehi lilete bahaya, erah liri le xiao biwa rabuhe, pire kajara huma kau yang miba me, tami liri le siro, he tami liri dua miud mi miuda, ima mawod, awo hang liri le ngau biru lu luja bahaya. Aima ahong tango yau yen akong phit de re ri lu le ne lai alu khan bi ro no awu a the de mho hu he tami le re so ro shwe bi nan tana kha le the ba au he alu khan na akong lo a phe le ta tami re twa lo a ya ya le re hu ma ji bi ro akong the the byo de kha ja ro tana ro chin phou yi ne so pisi le ba plin a sin na ne tain sin law de lo wai law ja da lu ja da Erari lukan biro biziliri tau mau ten, tenne pau jeka apa sus, dia like hawa barai kau eh, tenne weku tanyozi ni bobi lawya luja bizili bari buzo jane tau mau jeka dua le tapa kasha hawa kau eh, tenne weku ro, ema hawa tau mau kau biro. Lukan lo, acuh zawa yang rumah. Pemu biar eh, dini lo pemu tato ya biar eh, bari le. Dini lo atau ngaji lo biar eh, biar eh. Ha buan dah lagi dah biar. Enak kau udin caw ngoyu, lain hari ne ha kau udin lagi de. Kuat ayu hoi ugu dalang alam biar eh. Pemu ne atau de lulu ya biar eh. Ha lulu ya bi, lulu ni le tak lukan bi me. Di mana tato lulu eh, eran eh uzen ya. Ubaga tanya dah pula pada si le jawab liri tua biru tua biru kau ya tua biru yang laja biru pemu alai cendera umpian waro hey ngalai riwal lima tua luwau me kau ya mana jaro kabotin wajahmu punya biru pemu biar le biru ru jawab lalu ye ho atau dia majulane le babi lo le dro jawab biru ni le pemu ngu asal lu le pemu ni lu biru ni le Era bumbuan, ema, aha, tangmo, yauyan, akang sih de, suro. Pula pada aga, cuci eli ramah, teh dulu ya dayen, teh yang jangan bi day ni lah, dulu a. Tapi sebab itu mah lula suro, ini ule, tato hawan hari teh ro. Koma gabi ya masih ro, mana naibu, atau lai bu lai da. Huma aga, nengenya ini uria, nengenya biro pun lai ye, adi deh lula dulu a. Pemuka dia yang ada tahu tu apa sih lo, asal dia biar ni lah. Erana jawab biar le, asal lu le pemuji. Nama ya biar dia le tahu mama. Erana awi yau do le, nama ya tak biar de. Tiap bulan hari lu biar biar bi alu kanu dah dah lu lo. Aku lu beli modal lu, siapa bi yang kemasi, memjeda boleh lah lo. Kuat jeda boleh tambi lah lah. Bi kata kemari juga macam ni jauh biar le. Cintaun siharo deh, ha? Cintaun siharo lu, bapak ya, wisa bau deh dah le. Mesti buli deh, beli mau yau yang cintaun ni lu deh. Cintaun siharo mau bu, cintaun siharo deh. Ke cintaun pih, belum pih, se cintaun aku mah be. Era cintaun ye ne cintaun mau yau lah rahe, no? Tini rom cintaun mah bu, no? Napa yang aku buat jam mah be cintaun aku mah. Di mana mereka sedar, no? Aku dua level rumah belum naik mubian oma, yang mubian ayah me. Tanya ni biru lahora, tanya ni biru lahor, ni biru horo makusan terdua. Lantau dia ngasen ngama, payu ni yang asal biru ekan, ekan tuja. Erah mania dekah biang lah, di lahan webiang biru mawi hora, mawi hobi yang unetu biang e. Di ni mana ni zon sah biru mak,
Kek tanggu aku dekat biang tua lara lontoh di nama. Ada teji zenji ne, pemulu mah dia hawa rego eh. Tajam bawa cawang liri piobia ye ne. Tembiu bi tembiu dia hawa ye. Prahida tada nabiu. Tada miru itu apa? Ya dalau liri ye kasih ye ne. Ada dia hawa re bawa liri alungu. Jesu de majang lo. Ke alam so kabi kabu cecah lu bahaya. Nasib dia naulah jaya. Negeri yang biasa ini jezaja buat. Kalau tanggu tanggu dari alu buat lalu sih lama kau lom cewa hari ibu itu ya ma. Thamai sahaya nama. Thamai boleh bahasa. Wah bapa ti mau. No. Cewa kali dia ma nenek liru mau bahaya. Piawa malai kesu kabi kabu. Jeje lo, kabi kabu, apu apua, kanu kapa, apai ame, kanau nu, yamale, kanamba, yile, kapi itu, tayyone, adoto, tayyore, nali, leine, tobi dalawe. Era huma dua lusi ye, pibu, kapi kapu, piasa kora, pibu, tu iranya pibu, atau cie pibu loko, apa ye meyue lusi lusi ye, nuba, kanu kapa obiora, nuba, nu, pa, diluliri, pepe, meme kora, yenjire, pepe, meme, era aku, nu, pa, diluliri koja ra, kanu kapa bo. Eri roh ma ye ne, di maga ya ne, tau ngu ma ya ne, no, tiaw ne tiaw dui ya humaga, no, kenu kepa, kenau nu, nyamali, kenau ba, nyile, di lu khora, di maja roh dui ra ne, matahi mati dewa la, me ngak di bide ni da, dui ya di da ho kwa, nau sedai ya, jau si hai, ko yin le nyile, Yamali, uu dodo makau, he kau, he kau, he kau lau, biaya ini, tahu ye jiwa gue, tajam cembung jiji lare kama, cincaga liri lepio dema, oh turu cincaga tadehe soye, alu aku lesu nak sejara, hu maga tiaw ne tiaw, tajam ye jiji liri piao, tu tida yau ye, tu cincaga liri tapu lure, pemunu le awi we, no. ปกูได้ยินได้เนาะปกูได้ยินได้เว้ยแต่พี่แม่บอกยาววิเชนสกาลีแต่พี่ก็ไล่ย้อยเนี่ยกูเลยเชียงพงศ์จีมาบีเนาะเชียงพงศ์จีลาเชียงพงศ์จีลาไม่ได้อะไรรู้ลืมย้อยยี่อะไรพี่ว่าเลยเขาเด็กเชียงพงศ์จีลูกอะไรอยู่อะไรมาไม่เคยอะไรเชียงสกาลเนี่ยตัวพี่ว่าเราฟังกันเชียงพงศ์จีลาเนี่ยเขาเด็กเชียงพงศ์จีสุดหรอท่านไม่ได้ป้าเชียงเลยเนี่ยเขาดูข่าวไป อะไรเรื่องอะไรยาวขาซาสุดหรอเช่นสกัดตะขาซาสุดหรอภาษาก็ยาวลูกพี่เจริญลูกนะชาวพี่เราอากงที่เราโมกุแต่แกหัวไม่รอเช่นพงศ์ยีลาลูกไม่รอกัวเขาเดือดรับพี่เราได้ท่านไม่ได้บาเชียนเลยเด้อฮะตุกข่าวเอร้านเนี่ยน้าวกันเลยเด้อเช่นอุ้งเช่นเจ้าอู้พี่ว่าเลยเฮ้ยก็งาบาเชียนเลยลูกเจ้าไม่รอเช่นอุ้งเนี่ยเล็กกว่าพี่เราเลยฮักฮักเชียนฮักฮักเชียนเอร้านเนี่ยเป็นฮักฮักเชียนลูก เอร่าเชื่อที่ยาวยิ่งเลยพิโรดเอาลงบาเชื่อเลยฮักฮักกูลายเองฮักฮักเชื่อพลังกูตัวเองเมนต์ตัวเองมาดูวีตัวเองมิวเนมเลยเรนตัวเชื่อมาดูบูเอร่าเลยเลยพิโรดเอาลงคู่รักเข้มมือเราฮักฮักดูฮักฮักดาริยาฮักฮักเชื่อลูกมาพิโรดเอาส่งเต็มบาเชื่อลูกโอ้โหบ้ากับพลังลูกเรียเลยเข้มมือตัวเรา พลังเชื่อลงมาเบียวเบียแต่โมมีเชื่อคู่เราดูว่าเบียวมีเบียเอสดาเชื่อเบียเว้นอาญาตัวเราเกิดอะไรจะต้องดูว่าวิโก้เจสุเดมาร์เอาลงกัลลงตัวพาร์เล่ยามาลูเบียโน่แต่เจสุเดมาร์เอมาตุบานเอโก้เอาลงยันนี่ไม่มีรู้แต่ยานาเกียร์เอจะมาดานา
ဤကောင်းမှုကုသိုလ်တွေကိုနိဗ္ဗာန်ကိုမျက်မှောက်ပြုပြီးတော့အလုံးတရားပွဲသိရအောင်ဆိုနိဗ္ဗာန်တပစ္စယောဟောတုလူကျင်တာကနံလူဟံပြုတာကယုံသူမဟုတ်ဟာမဟုတ်လောရာနံနေယုံနံယုံနဲ့ကိုင်းအမြင်ရှင်လူရင်အလုံးလုံးဖယားတပိတော်တို့သည်အပမဒေနမမေ့သောတတိတရားဖြင့်ဖြစ်ပျက်ကဒုက္ခသစ္စာပါဖယားတိရာကမေဃသစ္စာပါဖယားတိရာကသမုရိယသစ္စာပါဖယားနောင်ခန္ဓာမလာရာကนิโรธาทิสสาวาพยาทิสสา4บาเมตยารู้กูปัญชาทินทินตีเมนายเยสะละจูสาอาถุตวาจาบามีวิปัตตนาทิสสาอฐิฐันภิญอัปมาเรนะมะเมโตအပမရတရားလက်ကင်ထားကပံပါဒိဋ္ဌကောင်းစွာမသွေလိုင်းနာကျင့်သုံးနိုင်ပါစေတတိသာဓုသာဓုသာဓုစီစဉ်တိုင်းဆောင်ရွက်ပါကွယ်ဆရာတော်ရှင်သူမြတ်ဖေဟာခြေစုံဥခိုက်ယူကျိုးစွာရှ िख ိုးကြော့ပါဤဖေဟာဓမ္မပူဇာလှူတော်ငွေများစက်ကတ်လှူဒန်းခွင့်ပြုပါယံဖေဟာတပည့်တော်ယူသေးစွာရှောက်ထားအပ်ပါれဖေဟာညစဉ်လှူဒန်းတော်အလှရှင်မိသားစုများမှလှူဒန်းတော်ဓမ္မပူဇာအလှူတော်ငွေများဖြစ်ပါれဖေဟာဆရာကြီးဥစိန်ညွန်ဆရာမတော်တန်းမြင့်မိသားစုမှာညစဉ်ဓမ္မပူဇာလှူတော်ငွေ 9,000 ကျပ်ကို၎င်းကိုချူးငယ်မအေးအေးမော်မိသားစုမှာအေးမြချမ်းသာအောင်ကုံစီပို့ဆောင်ရေးလုပ်ငန်းမိသားစုမှာညစဉ်ဓမ္မပူဇာလူတော်ငွေ 9,000 ကျပ်ကို၎င်းဥတင်ဝင်ဒေါ်ဝင်းခိုင်မိသားစု KMG ကုမ္ပဏီလစ်မတက်မိသားစုမှာညစဉ်ဓမ္မပူဇာလူတော်ငွေ 9,000 ကျပ်ကို၎င်းဒေါခင်သေးနှင့်မောင်နှမမိသားစုများမှာညစဉ်ဓမ္မပူဇာလူတော်ငွေ 9,000 ကျပ်ကို၎င်းဦးမျိုးနိုင်မတ်တွတ်တွေဦးသမီးမတ်ထနရီနိုင်မဝင်းရတိနိုင်မိသားစုမှာညစဉ်ဓမ္မပူဇာအလှူတော်ငွေ 9,000 ကျပ်ကို၎င်းဥခင်မောင်ဝင်းတိရိသူရမတိန်ကီတော်တန်းတန်းွဲ့ကျယ်နီစေဘော့လိမိသားစုမှာညစဉ်ဓမ္မပူဇာအလှူတော်ငွေ 9,000 ကျပ်ကို၎င်းဒေါ်တင်ရေဘော်ပဲလော်မိသားစုမှာညစဉ်ဓမ္မပူဇာအလှူတော်ငွေ 3,000 ကျပ်ကို၎င်းဥကျော်လင်းဒေါ်တင်တင်ခိုင်ယူဇနာရွှေဆိုင်မိသားစုမှာညစဉ်ဓမ္မပူဇာအလှူတော်ငွေ 3,000 ကျပ်အတီးတီးလှူဒန်းထားပါတယ်ဗျာ15,000 ကျပ်အလှရှင်3ဦး1ဦး10,000 ကျပ်အလှရှင်4ဦး6,000 ကျပ်အလှရှင်2ဦး9,000 ကျပ်အလှရှင်16ဦး3,000 ကျပ်အလှရှင်12ဦး2,000 ကျပ်အလှရှင်4ဦး1,500 ကျပ်အလှရှင်2ဦး1,000 ကျပ်အလှရှင်34ဦး900ကျပ်အလှရှင်3ဦးတို့မှညစဉ်ဓမ္မပူဇာလူတော်ငွေ 6,200 နှင့်ယနေ့ကြွအောင်လာကြတော့တရားနာပရိသတ်အပေါင်းမှဓမ္မပူဇာလူတော်ငွေ 19,400 ကျပ်စုစုပေါင်း25,500ကျပ်စက္ကပ်လှူဒန်းပါတယ်ဗျာအလှူတော်ငွေများကိုအလှူရှင်များကိုစားမိစိမအလင်တရားအလှူတော်တင်မှကိုမင်းမင်းမှစက္ကပ်လှူဒန်းပေးပြီးကပ္ပိယကာရကအဖြစ်မိစိမအလင်တရားအလှူတော်တင်မှဥစွမ်းထက်လက်ထောက်ညွှန်ကြားမှုခရိုင်အုပ်ချုပ်ရေးဦးစီးဌာနမှလက်ခံရယူဝေးပါရန်ပန်ကြားအပ်ပါတယ်ဗျာThank you.
Tadu. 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 Selebi, kujolwe, matata. Henry Satonzi, Yangzai Midazuma. Tama Buza Lurongwe, the Tainjaku, Saka Luramarepia. Kupu Wijo, Matenu Lai. Pu Wijo Satonzi, Yangzai Ma. Tama Buza Lurongwe, Tong Tainjaku Lagong. Kuchanye Lai, Mapaba. Tama Hense on. Tami Maswe Chamu. Lai Mida Shuzai Midazuma. Tama Buza Lurongwe, Nga Tainja Saka Luramarepia. Lurongwe Miagu. Kuchanye Lama, Saka Luram Bibayan, Panja Abarepia. Tadu, Tadu. Tadu bapia, siaro cintumnya bapia. Tomala midazu mandali ma, piduk pakai entertain ini miahu sekat luaran barat bapia. Lucian midazu ma sekat luaran bibayan panjang abad bapia. Lucian. Mudah lah, ye website doa uwe he, hilwa. Selebi, mesti maklum, tiada luar dema, dema buza lurongwe sedengja sekat luaran marapia, lurongwe miago. Mesti malin, tiada luar dema, kuwan kuma, sekat luaran bibayan, panja abarepia. Tadu, tadu, tadu. Saya rasa itu mian pia. Tomala, mitazu, mandali ma, sampakin tetone. Ini atau pakin do ngado, letrat terziza, luaran ma pia barelu, cang cia barel pia. Kita sangsang biro muba pia. Ire rida suro, samaro, ye cira me. Mandeliya, cizute mana gue? Tangan rida dua, lubire dua, da cizute yare. Yang gue nesu ye mind thaw. Wibare. Rilu iya dua. Waiwan tauba ludan jenpe. Tadana piu jare. Ke. Mandali miwa. Do ama. Tibire mawe miram puni yara hode. Era tibire ma. Tiari, lari, dua, luang biri, dua, Yesus dia rambo, hari lalu luang biri, dua, tibu ya ni puar eh, kuro, yang wat cinte, puar eh, bo, ara, tu ma iya, tibu dia mabe puni ya rara, hari lalu be, ni je ambek mati ya buat doa ro, jual lima. Yaudah-yaudah hari ya, cembung ni lari suruh nini kakak puji lo, yaudahnya nebiro cuci aja. Terus jual iyalah, terus wekau ne. Erane
Yellow, they may be yare, a poor de yoga. Mada yellow, o chido, a poor dinigaga poo. Lego, dance with her, and lope, poor. Oh, chimpongi, chimpongi, a poaga. Dinigagali, legaline, chide, yellow, they magalo. Oh, chimpongi, chimpongi, beetle, poaga. Tapiore, a kumabe, a shin lala puadore, a genoa blue puadu le, poa yezero, to root do your liga, pidio yon she did it. Dinja, de yan naje, pidio yon banshin will take with Wapia, Wapia, Sagaraga Mabiagi, Shima, de yatakui. Ara phu phwa ri ya khwe le twa pe yin tu wa do so ro mi set maung a de si bo ba ti yak ko ti ya na ya su bi ro si bo wo khwe le yo di ti ya ko phwin pe ba yo si bo a ri cha ma tu ro video yong wa set ne maung bi ro ti ya ta khwe phwin yin chin phong ji ti ya le ba de de a ri ro do so ro ti bu ya le tai ma ji ro a phwa ri ya myet si ma kaung do a phwa ti bu shi ma di lo twa chi da TV ကို နီနီ ကက်ကြည့်တာလေအဲ့ဒါကိုမှတ်မိထားတာချင်းဖုံးကြီးဆိုတာအဲ့ဒါသူတို့ရွာတရားလာဟောမယ်ဆိုတော့ဝမ်းသာလို့ရွာထိတ်ကနေကြိုဆိုတဲ့ဖွဲ့ထဲမှာဆက်အဖွားမျက်လုံးသိပ်မကောင်းဒီလိုလေးကြည့်တာအနားရောက်တော့လက်ကိုတင်းဆွဲထားပြီးမလွတ်ပေးဘူးအဖွားဟိုမှာကြိုတဲ့လူတွေအများကြီးရှိသေးတယ်သွားအောင်မယ်ဆိုမရဘူးတင်းဆွဲထားလားဆွဲပြီးတော့သူကနီနီကက်ကက်ကြည့်တာသေချာချာအဲ့ဒါသူက နှုတ်ကလှုပ်ကနေထွက်သွားတာ။အိုးချင်းဖုံးကြီးချင်းဖုံးကြီးခုမှပဲအရှင်လက်လက်ဖူးတွေ့ရတော့တယ်။အရက်ဒီဝီတွေပဲဖူးနေရတာ။ဒီလိုမဖူးအောင်လေ။အဲ့ဒါအဖွာပြောတာလေ။သတိရတယ်။ဟောဒီရောက်တက္ကမကြီးကဒီဝီတွေမှာပဲဖူးနေရတာတဲ့။နော်။ဒါအခုတော့ဒါကြီးညိုတာပေါ့ကွယ်။ဂျေစုတင်တဲ့တက္ကမကြီးရဲ့နော်လှူပေးတဲ့အတွက်နော်။စောင်းနေရော။ဘေတုံးတွေရော။ ပေးတော့ဆိုလို့တော့ရီးမနေနဲ့လက်သွားဝယ်တက္ကမကြီးကနော်ကောင်းတာတွေလူမှာပါဟဲ့ဒီလိုကလဲအဲတက္ကမကြီးကဒါကောင်းတာတွေစီစဉ်ပြီးတော့အဲ့ဒါလှူပါဂျေစုတင်တယ်နော်တက္ကမကြီးအဲ့ဒါအဲ့ဒါဘုံဘွားလဲကြုံတွေ့ရတာဒီတရားပွဲဆိုတော့ထဲ့ပြောတာတောင်းလို့ပြိဿကမှတ်ထားပြီးရှောက်ရှည်ရတယ်တက္ကမကြီးအဲဂျေစုတင်တယ်ကလုံသွတ်ကလုံသွတ် ဟုတ်ပြီဟုတ်ပြီတမန်ပြီမဆန်ဝင်အုတ်သွင်းကျင်းဒီသင်္ကန်းတိုင်မှာတံမိုးငွေ၄သိန်းခန့်တံမိုးရှိတော့အခောက်ရွှေလက်စွတ်တကွင်းကိုဆရာတော်မွေးနေ့အလှူတွင်လိုအပ်တယ်လို့အသုံးပြုနေရတဲ့အတွက်စက်ကလှူဒါန်းပါတယ်ဗျာအဲ့ဒီအလှူဒါန်းပစ္စည်းတွေလှူတာတွေလဲတော်တော်ကျုံပါတယ် ไอ้หลูเวตาธนาภิอั่วปริตัตติเนี่ยไอ้หลูถ่ถ่หลู่ยะเลยไอ้หลูบ่อะคูแลจ้าเปลี่ยนไปอย่างเจซุเตมะกะหล่มตุอลุศีมะสะกะหลู่ดันไปบายันปัญจาอะบาเลยเปียเอเจซุเตเนกวยโกไดโกจะตะกะบะบะมะเลอ๋อหลู่ศีซอก็แลจี้ยะดีเดฮะอะคูมาเวเมวาถิ่นเต เมียอ่ะคุณน่ะปริตัตติได้ถ่ายนี่တော့ဘယ်သူမှမသိဘူးเนาะเจซุတင်တယ်เนาะအဲ့ဒါအခုဒီလာကုန်ကန်ဒီ25ရက်နေကြရဲ့ဒီနေ့26လေးနှစ်ဖန်25ဩနှစ်ဖန်ညာပဲရန်ကုန်ဘိုးတထောင်ဖရားမှာဘုံဘိုးဟောမှာဘိုးတော်ဖရားမှာဘုံဘိုးအခုဆိုရင်၄နှစ်ရှိပြီနှစ်တိုင်းဟောတယ်ပထမဦးဆုံးတနေ့ဘိုးတော်ဖရားကလက်ပင်လို့သွားဟောတယ်ပလင်ရဆင်းမှာပရိသတ်တွေမြို့သမီးတွေငိုကြပြီးတော့ ရနာပစ္စည်းတွေလှူတာတော်တော်လေးလက်ခုတ်တခုတ်လောက်ရလိုက်တော့အဲ့ဒါနဲ့ဘိုးတော်ဖရာကိုဘကဒီဆရာတော်ကဘလို့လဲမသိဘူးတဲ့သူတို့ကုန်းမြေလက်ဟောတာဆရာတော်ညားကြမှာဒီလိုဖြစ်တယ်တဲ့အဲ့ဒါနဲ့ပဲအခုနှစ်တိုင်းနှစ်တိုင်းပြင်တာ၄နှစ်ရှိပြီပြောရင်းဆိုရင်နှစ်ဖန်ညာဘိုးတထောင်ဇေရီရင်ပြင်းမှာအဲ့ဒါဘုံဘုံဟောရမှာနှစ်ဖန်ညာအဲ့ဒါနဲ့ရန်ကုန်မှာနာမည်ကြီးသွားတာတရား
lu ra, ni mah, na iwa lau dekade lu kan ye ne,
เออไอ้ดาตรุโพธิ์ทาวมาเย็นกงมาแหนเมจี้บิชิ้นบ้งอีชิ้นบ้งอีเนี่ยเตียบ่วยดิยาตัวดาบาเยลุงบ่งูดากะซาตัวดาอะดาเนาะอะดาเยรณาปิสิทาหลูเยเนงูตัวดาอะดาซาดาบาดีนี่รอตะกมายีเจซุเตเนเปียทาตนาปิอู้ท่องปั่นเพ่อหลูแรมไปบ่แมหลูเจซุเตเนเนาะแกอาโล เอกัลลุเมียสุอีรัมเมปุญญะยามิปุญญะนิพพานัตตะนิพพานัตตะปิสโยโหตุวิกังมุติญะเนิบ่านิอะทาวอปะเทปาเสตรีตาดุตาดุตาดุสัลลบิมิสิมาอะเลนเตอะหลุรอเตมะ กูวันกูมากูวันกูมองวันสวยใจมิดาซูมาธรรมบุษาลูรงวยตั้งเจ็ดสักลูรันมาเลยพี่ลูรงวยมียากูกูวันกูมาสักลูรันบีบายันปัญจ้าอับปะเลยตาดูตาดูตาดูบ้าพี่เจ้าล่ะจ้ารอเตียนนาปริตะบ่าวดูอา อาหารด้านหน้าลูเชมากูตั้งใจเว้นมักเข็นชิวซันมิดาซูมาลูรันทาบาร์เลยพี่ธรรมะจะเป็นยักเข็นเพียงเขียนด้วยตั้งบุ้งวิเศษดึงกันสิโรมูกะเข็นมียากูเกลอนูมันมีมียาจีซูยุยกูอ่านวันช่วยยุสนาสตูมิดาซูมาลูรันทาบาร์เลยพี่ต่อยดันลูเชมากูเจ้าเหยต่อชิวชิวซันจูรีต่อยดันมิดาซูมาลูรันทาจินพี่บาร์เลยพี่ธรรมะไม่สวย ยกิตรอเซียนปองดูพี่ติกนี่จ้าอเมียกองมูปองสูหลุดันจ้ารอหลุดรองวีสุสุบองมาลิซันเนลีเตงอาตองจันเนลัสเวเอตโลชวยลัสเวตะกวนเปิดอัตเทียมยาพี่บาร์เลยพี่เสียรอเชนตุมยาพี่ธรรมบูซาหลุดรองวีสักกะหลุดันจินสีเซนปิโซเนียพี่อาร์วีโรยูดีซัวเชาท่าอับบาร์เลยพี่ยันนี่พิวเรกูดูกองมูรุยกู อารมณ์ตรงเสด็จพระองค์ชิลีกงโตวินิมยาสวนตัดดวงปองด้วยกูอเมียไปวิบารมณ์เหรอปู่บ่มีบาสุยมิวญาติกาสาธาอยู่กวยลงในสายยาวตัวจาระมีตาสุรีเรกากวยลงตรงมีตาสุรีกูเลยอเมียไปวิบารมณ์เหรอกวยตะบงตะบัวมายาวชินีโตตารุขอกวยมิวลุโตตารุขอกวยยามาจุลุลุลุโตเมียมันเมียอาจารย์มาจารย์โต ปกุนันดามันมีอาโกเลอเมียเมตตาไปวิบารมณ์เมกุเอมีตาจูรินเนมิจิมาเลสาชีเรกุดูเชลูเชนุเนปวารเซปตันเซกันเซนยันเซจาวจูเซชิโตปวารฮาวงาสวยมิวรีกุบามะเจียนอียันเนปิบิดมีอาคุดูรอดวิโกอเมียเมตตาไปวิโรมีพิบาโตเจ้าตีบาซีโรมีมาซีโรจาวาซีโรตีเมียจันตีย อินเดียธรรมะทวีนี้อะธรรมะยังเป็นตัวลายยาวอยู่ที่นู่นอาลูอดูดกว่าลูกเวียนยาบาสิสักกวนยาบาสิอเมียวิตารุขอกเวียนยาจาบาสิเมียเมียทวดันจัตโตบัวรุ่ยมาสัมพิโอกเวียนยาจาบาสิจุดดันลดดันนี่สังเวนยาจาบาสิอจีนจัตวิมายาวชินีเมสุยเนลที่นี่พิบุรีกุดูรุ่ยกุยาชีบีเตนูรุ่ยจุดดันลดดันนี่ อาลงสังเวนในบุตรด้วยเสียรอเนื้อดูมิจิมาเล่นกุดูเชียนลูเชียนอาลงอัตบ่าวดีเร่กุดูอเมียเมตตาไปไว้ไล่ปาบีอาลงโซอีโตพิวยาเมียปองยาเจ้าฉันยาอีจีไปไม่มีดีช่วยปีทงเจ้าลำมะก้าวเฮยาวยาบาลง ตองสุสุยโทโทบวาเจนเลยาเลดุขะปีเดยามะอปองมะกองผู้ธรรมยามะตุยยาเวตบะเอสาเมงลาโกยวยกาตารายาสิโต ยันนี่ยะคุปิ่วปิ่วตะเมียเมียบากะโกมีบาสยา
Myotahane Goma Saungchya Gozaunaka Ayensa Yue Shidamya Lozo Bongdong Zate Pipyatamya Viniyaro Yajavazi Pingavedi Miatvita Drukhozido Hello Jajadamya Amya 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 Yudra Mujya Bhagolo Tadu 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 Mami Sui Yogi Duro Zin Bano Pia. ธรรมมิสุยโยคีตรอเซนปองนุเปียเสียรอพยาเปลี่ยนเลยจั่วจีรอมูวีဖြစ်တဲ့အတွက်เสียรอพยาကိုမေတ္တာဘုဒ္ဓပူဇော်ကရောကြပါကုန်စုဖျားเสียရောပြည့်ရန်ကင်းပါစေစိတ်စင်ရဲ့ကင်းပါစေကိုစင်ရဲ့ကင်းပါစေကိုစိတ်နှစ်ဖြာချမ်းသာစွာဖြင့် เสียรอขันธาวงโกตัตตนาวงโกล้วยกุซวาส่องอยู่ในมาสิเสียรอปิยังกินมาสิสิทธิ์สินแยกินมาสิโกสินแยกินมาสิโกสิทธิ์เนี่ยเพียชันดาซวาภิ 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 เสียรอขันธาวงโกตัตตนาวงโกล้วยกุซวาส่องอยู่ในมาสิเสียรอปิยังกินมาสิสิทธิ์สินแยกินมาสิโกสินแยกินมาสิโกสิทธิ์เนี่ยเพียชันดาซวาภิเสียรอ
Kanda Wongo Tatana Wongo Dweku Zwa Song Yue Nai Mazi Seharo Piyan Ki Mazi Seisinye Ki Mazi Kusinye Ki Mazi Kusinye Pya Chanda Zwa Pin Seharo Kanda Wongo Tatana Wongo Dweguzwa Songyue Naimazi Searo Biyan Kimazi Seisinye Kimazi Kusinye Kimazi Kusinye Pya Chanda Zwa Pin Searo Kanda Wongo Tatana Wongo Dweguzwa Songyue Naimazi Searo Biyan Kimazi Seisinye Kimazi Kusinye Kimazi Kusinye Pya Chanda Zwa Pin Searo Kanda Wongo Tatana Wongo Dweguzwa Songyue Naimazi Searo Biyan Kimazi Seisinye Kimazi Kusinye Kimazi Kusinye Pya Chanda Zwa Pin Searo Kanda Wongo Tatana Wongo Dweguzwa Songyue Naimazi Searo Biyan Kimazi Seisinye Kimazi Kusinye Kimazi Kusinye Pya Chanda Zwa Pin Searo Kanda Wongo Tatana Wongo Dweguzwa Songyue Naimazi Searo Biyan Kimazi Seisinye Kimazi Kusinye Kimazi Kusinye Pya Chanda Zwa Pin Searo Kanda Wongo Tatana Wongo Dweguzwa Songyue Naimazi Searo Biyan Kimazi Seisinye Kimazi Kusinye Kimazi Kusinye Pya Chanda Zwa Pin Searo Kanda Wongo Tatana Wongo Dweguzwa Songyue Naimazi Searo Biyan Kimazi Seisinye Kimazi Kusinye Kimazi Kusinye Pya Chanda Zwa Pin Searo Kanda Wongo Tatana Wongo Dweguzwa Songyue Naimazi Searo Biyan Kimazi Seisinye Kimazi Kusinye Kimazi Kusinye Pya Chanda Zwa Pin Searo Kanda Wongo Tatana Wongo Dweguzwa Songyue Naimazi Searo Teto Ya Joshibazi Searo Teto Ya Joshibazi Searo Teto Ya Joshibazi Tadu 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 Bapya Tamamisu Yogi Drozen Bando Kamiya Manepsiya
ตบุเรล่าสันติเย็นนั่งงานเย็นตลาดนัทเอาหนังสือนี่มาฮัจจารอมุเมสยารอเชนดุมยากรอเชนดมาซาระมะกุยเซนนองโตยาสยารอเชนดุมยาพิบาร์เอมันเป็นยามาเลยดิกนี้ยากรู้วินที่อารอนาอาบาดียาจ้าวดอมุจาบายันลิมยาโดสิทาพิเจอบาร์เอขมยา เตียนนาปีจ้ะเนี่ยครับเนี่ยเตียนนาปีจ้ะน้าพี่อะไรด้วยเตียนนาปีจ้ะเนี่ยส่งเลยเอาเจนเลยผู้ส่งไปมาเจ็บไปเลยมีมีดู
Tiada nak cuci ular jadi, boleh susu ni bu, ni dah ya kemai kemnya. Tiada nak boleh ni, kongsian orang jele, utam bima cebare, miminu ni, boleh ni ah, susu kah bibu, ni dah ya kemai kemnya, miminu ni. Tiada ini kau ma, tiada nak jadi kemnya kemnya. มูจอมเวนไห่เทียจีกงมอโตยิงส่องใจหนีไปเลยครับเนี่ยเทียจีกงมาเทียนับยี่เดือนตัวบอมมี่ได้ตัวเนี้ยครับเนี่ยมอโตยิงจอมเวนมงไห่งาตุงชอบคงมอโตยิงมูจีส่องหนีไปเลยครับเนี่ยบะมวยเป็นมาเทียนับยี่เดือนเนี้ยครับเนี่ยบะมวยเป็นมา มาดูยิ่งมุ่งยิ่งยามาเลยมีมีดูเต็มสองล้านเลยที่ยานาบีจามยาส่งเลยมาเปลี่ยนเลยทุกวันไปว่าเขมยาเต็มที่ยานาบีจ้าตุลกามีดาสุมยามาเลยมีมีเนตุลกวันไล่ลาดอที่ยานาบีจามยาส่งมาส่งซื้อซีบีบุยึดใจยาเขมาเลยที่ยานาบีจามยา ส่งมาส่งซื้อซีบีบุยึดใจยาเขมาเลยเขมยาเอาเงินเนสเอาเงินเนลูกยังไปจีเอาเงินมาบีชีเอาเมื่อไหร่จะมาเปลี่ยนมาที่อาโคเรที่ต่างชีวิตต้องรีดตีจูบยิ่งจะชั่ว
ပမွေးပင်မတရားနာကြွားလာတဲ့ကိုအောင်မိုးခမညာမတော်ရင်တသနာပိမ္မာနောက်၌စောက်ဆိုင်နေပါတယ်ပမွေးပင်မကိုအောင်မိုးခမညာမတော်ရင်စောက်ဆိုင်နေပါတယ်ခမညာပမွေးပင်မကိုအောင်မိုးခမညာတရားနာပြည့်ကြမြာနေခြင်းလေမိမိနေ့ဒီကွာ လာကြတဲ့တရားနာပိဋကမြာသူတို့တည်တဲ့သူစီဒါပိဘုမြတ်တရားခံပါရဲ့ခင်ဗျာမတော်ရင်မူကြီးများမှလည်းမိမိနေ့ပါလာတဲ့ဓမ္မမိတ်ဆွေများစုံလင်မှပြန်လည်ထုတ်ပေါ်ပေးဖို့မြတ်တရားခံပါရဲ့ခင်ဗျာတရားနာပိဋကမြားပြတဲ့အတွက်မတော်ရင်များပြန်လည်ကြိုးစားပေးသွားမှာဖြစ်ပါတယ်ကျွန်တော်များတရားနာပိဋကမြားစုံလင်အောင်ပြန်လည်ပို့ဆောင်ပေးမှာဖြစ်ပါတယ်ခင်ဗျာ ท่านนาบ่มีเงินเสียดุ้งอ่ะอังเดรีเวรุยเนเซ่ท่านนาบ่มีเงินเสียว่ามาปัวมูเล่กุฏิเสียเถียะตาตะละมายอชื่อมาตาหนาบ่ชื่อโกขุนโกอังมีเงินนาจะมาปรีเนเนาะลาเกยะวะนี่มาเศร้านี่ตาจาบี ပမွေးပင်မကိုအောင်မိုးခမညာမတော်ရင်ဆောင်ဆိုင်နေပါလေစောပွားမတော်ရင်မိုးခမညာကျွန်တော်များစောပွားမှတရားနာပြည့်တတ်များဆောင်ဆိုင်နေပါလေစောပွားမညောင်တိုင်းမတရားနာပြည့်တတ်များခမညာမတော်ရင်ညောင်တိုင်းသွားမဲ့ ပြန်လေပို့ဆောင်ပေးမယ်မတော်ရင်ညောင်ကိုင်းသွားမယ်ပြန်ကြမယ်တရားနာပြည့်တတ်များခင်ဗျာမတော်ရင်စောင့်ဆိုင်းနေပါလေညောင်ကိုင်းမှတရားနာပြည့်တတ်များပြန်လေပို့ဆောင်နိုင်ရန်အတွက်စောင့်ဆိုင်းနေပါလေ ကျွန်တော်များဗမွေးပင်မတော်ရင်ထွက်ခွာတော့မှာဖြစ်ပါတယ်ဗမွေးပင်မကိုအောင်မိုးနဲ့ကိုအောင်မိုးနဲ့ကိုတင်ချွေတဲ့ခင်ဗျာဗမွေးပင်ကကိုအောင်မိုးနဲ့ကိုတင်ချွေအောင်မင်္ဂလာဓမ္မပလင်နဲ့မှာတရားမိုးရင်ထေတန်လာရှင်
Kwa mune kutin jui bia, siya na bie jamia, song zai ni bari. Can you moto yin, chamadi la kamia? Can you at the anna bie da, chani ge bari? Sanama, can you yame? ကိုမျိုးမြေအဲ့ဒါကံယုတ်ပြတ်မဲ့မာယူပါကံယုတ်ပြတ်မဲ့မာယူပါဒီမတ်တူကွာရှင်အစတို့ကလူငယ်ပါရောရှင်ဆရာနာပြည့်ကြနားပြတဲ့အတွက်ဒီလိုများမတော်ကြီးနှစ်ချောင်းပြန်လေသူ့ကိုပြီးတော့မှာဖြစ်ပါလေ Sang chúa ngàn tình em bà rót xin.
ဒီလူတရားဟူပွဲကြီးအောင်